ဒီနေ့ခေါင်းစဉ်ကတော့သင်္ခါစာ26သိခြင်းနဲ့ထားမြောက်ခြင်းဖြစ်တယ်ဒီနှစ်ခုဟာခရိယန်တွေအတွက်အထူးသဖြင့်ထားမြောက်ခြင်းကတိတ်ကိုအရေးကြီးပါတယ်သိခြင်းကတော့ကျွန်တော်တို့အားလုံးလူမှန်ရင်မဖြစ်မနေကြုံတွေ့ရမယ့်အကြောင်းအရာတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အနေနဲ့ဖတ်ပြပါမယ်အပြစ်ဤအခါကားသိခြင်းပေသည်တဲ့ယောမ6:23ကိုခြေပြုထားပါတယ်အပြစ်တရားဤအခအပြစ်ဤအခကသိခြင်းဖြစ်တယ်အပြစ်ဆိုတာကတော့ပြညတ်တော်ကိုလွန်ကျူးခြင်းဖြစ်တယ်လွန်ကျူးသောသူမှရင်သိခြင်းကိုခံရမယ်ဒါတမန်ကျမ်းစာဘုရားသခင်အတ္တမတ်ချက်ဖြစ်ပါတယ်သို့ရာတွင်တဲ့မသေးနိုင်သည့်တပါးသည်သောဘုရားသခင်ဒီတဲ့ okay ဒီစကလုံးကိုသိအရေးကြီးတဲ့အကြောင်းကျွန်တော်ပြောပြခြင်းနဲ့မသေးနိုင်သည့်တပါးသည်သောဘုရားသခင်ဆိုတော့ဘုရားတပါးသည်တာလည်းသိချင်းကျင်းသောသူဖြစ်တယ်နော်ဆိုတော့သူတပါးသည်တာလည်းသိချင်းကျင်းသောသူဖြစ်သောကြောင့်ကြံသောတက်ရှိအလုံးဟာဒေတာသောသူတွေကြီးပဲဖြစ်တယ်ဆိုတာနားလည်ဖို့လိုအပ်တယ်ဆိုတော့သိရမယ်လို့လည်းမဆိုလိုဘူးဥပမာကောင်းကင်တမန်တွေသူတို့လက်တည်တတ်သောအမျိုးတွေပဲဖြစ်ပါတယ်ဒါပေမဲ့သူတို့ဖယားသခင်ရဲ့စကားနားထောင်နေတဲ့ကာလပတ်လုံးတနည်းအားဖြင့်ပြောမယ်ဆိုရင်မတည်တတ်သောဖယားနဲ့ဆက်သွယ်နေတဲ့ကာလပတ်လုံးသူကအသက်အားလုံးရဲ့အချုပ်ဖြစ်တယ်အသက်တွေအားလုံးပေါ်ထွန်းလာတဲ့အရင်အခံနေရာဖြစ်တဲ့အတွက်ကြောင့်ပုံကူဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟာသူနဲ့ဆက်သွယ်နေတဲ့ရိပ်ပါကာလပတ်လုံးကျွန်တော်တို့အသက်ရှိနိုင်တယ်ဆိုတာပေါ်ပြနေခြင်းဖြစ်တယ်ဆိုတော့ဖယားသခင်ကသူရွေးနုတ်သောသူတို့အားတဲ့ထာဝရအသက်ကိုပေးလိမ့်မည်တဲ့ဟုတ်ပြီမတည်နိုင်သောဖယားကတာလင်တခြားလူတွေကိုမတည်နိုင်အောင်တနည်းအားဖြင့်ထာဝရအသက်ကိုပေးနိုင်စွမ်းရှိပါလေတေတတ်သောသူကတခြားသူတယောက်ကိုမတည်နိုင်အောင်တင်ပေးလို့မရပါဘူးအဲ့ဒီအတွက်ကြောင့်လောကမှာရှိတဲ့ဖယားအမိခံဖယားမြောက်များစွာရှိတော်လည်းပဲတည်ခြင်းမှန်ကိုအောင်သောခရစ်တော်တပါးသည်တာလင်ကျွန်တော်တို့ကိုတည်ခြင်းကနေအောင်နိုင်အောင်ကျွန်တော်တို့ကိုလမ်းပြနိုင်တာဖြစ်တယ်။သူကငါဟာလမ်းခရီးဖြစ်တယ်လို့ပြောတယ်။အဲ့ဒါကြောင့်ခရစ်တော်တပါးသီးတာလည်းကျွန်တော်တို့ရဲ့လွတ်မြောက်ရာတနည်းအားဖြင့်ကျွန်တော်တို့ရဲ့မျှော်လင့်ရာဖြစ်ပါတယ်။ထိုနေ့ရဲ့အချိန်တိုင်းအောင်တည်ခြင်းဒီလူအလုံးအတွက်တတိမိမျောနေသောအဖြစ်၌ရှိနေသည်တဲ့။ကျွန်တော်တို့ဖယားသခင်ကကျွန်တော်တို့ထာဝရအသက်ပေးမယ်နေ့သခင်ယေရှုဒုတိယအချိန်ကြွလာတဲ့အချိန်ထိလူတွေအလုံးဟာတည်ချင်းတရားဆိုတဲ့နေရာမှာတတိမိညောပြီးတော့တနည်းအားဖြင့်ဘာမှမတိပဲမတိတဲ့အခြေအနေနဲ့အိဆက်အနာယူနေတာဖြစ်ပါတယ်ကျွန်တော်တို့ဤအသက်တည်ဟူသောခရစ်တော်ပေါ်ထွန်းလာသောအခါဒီမှာဒီစကားလုံးလက်တည်ထားเสียဖြစ်ပါကျွန်တော်တို့ရဲ့အသက်တည်ဟူသောခရစ်တော်လို့ပြောပါတယ်ကျွန်တော်တို့ဟာကိုယ်ပိုင်အသက်ရှင်နိုင်ခြင်းမရှိဘူးကိုယ်ပိုင်အလင်းမရှိပါဘူးခရစ်တော်ဟာကျွန်တော်တို့ရဲ့အလင်းရှင်ဖြစ်တယ်လို့သူဟာကျွန်တော်တို့ရဲ့အသက်ရှင်ဖြစ်ပါတယ်သူအားဖြင့်တာလျင်ကျွန်တော်တို့ဟာနော်အသက်ကိုရနိုင်တာထမြောက်သောဖြောင့်မတ်သူများနဲ့အသက်ရှင်သောဖြောင့်မတ်သူတို့သည်ဘုန်းတော်ဝင်စား၍မိမိတို့အရှင်သခင်နှင့်တွေ့ဆုံရန်ချီးဆောင်ခြင်းခံရကြလိမ့်မည်ဒုတိယမြောက်ထမြောက်ခြင်းဒုတိယမြောက်ထမြောက်ခြင်းသည်ဟူသောမဖြောင့်မတ်သူတို့ဤထမြောက်ခြင်းသည်နှစ်ပေါင်းတစ်ထောင်ကြာပြီးမှဖြစ်လာလိမ့်မည်လို့ပြောပါတယ်ဆိုတော့ကျွန်တော်တို့ဟာခြိဆောင်ချင်းခံရမယ်ပထမဆင့်အဲ့ဒါဘယ်အချိန်မှလဲဒုတိယအချိန်ကြွလာတဲ့အချိန်မှဖြစ်တယ်ပြီးတော့အဲ့ဒီအချိန်မှပထမထမြောက်ခြင်းရှိမှဖြစ်တယ်ဒါပေမဲ့ဒုတိယထမြောက်ခြင်းလည်းရှိသေးတယ်အဲ့ဒါကတော့အဲ့ဒီခြိဆောင်ချင်းခံရပြီးအနှစ်တစ်ထောင်ကာလအလွန်မှဒုတိယအချိန်ထမြောက်ခြင်းကျွန်တော်တွေ့ရမှဖြစ်တယ်အနှစ်တစ်ထောင်ကာလအကြောင်းကိုလာမဲ့သင်ခန်းစာမှာကျွန်တော်တွေ့ရမယ်26သင်ခန်းစာ29မှာတွေ့ရမှဖြစ်တယ်ဆိုတော့ဒုတိယအချိန်ထမြောက်ခြင်းပြီးမှဖြောင့်မတ်သူတို့ဟာထမြောက်ခြင်းကဖြောင့်မတ်သူရဲ့ထမြောက်ခြင်းနဲ့ဒုတိယချိန်ထမြောက်ခြင်းနှစ်ပေါင်းတစ်ထောင်ကိုကြွလိုက်မယ်ဆိုတာကျွန်တော်တို့အတူချုပ်အပြင်ဒီကနေ့ဒီလောက်ပဲကျွန်တော်ပြောပြခြင်းနဲ့ကျွန်တော်ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာဟာသာသမဏေကဒီနောက်ဆုံးသောကာလမှာသူ့ရဲ့လိန်လယ်မှုကိုပြသတဲ့အခါလိန်လယ်မှုကိုကျွန်တော်တို့ဒီနေ့လိန်လယ်ခြင်းခံရတဲ့လူတွေအားလုံးအတွက်သိကိုအရေးကြီးတဲ့အကြောင်းအရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တေချာနာထောင်ဖို့လိုအပ်ပါလိမ့်မယ်ပြောချင်တာကကျွန်တော်တို့တွေဟာတကယ်ပဲအလိန်ခံရတဲ့လူတွေဖြစ်တယ်ဘယ်လိုနည်းအားဖြင့်လဲဆိုတော့ကျွန်တော်တို့ရိုးရာအားဖြင့်တော်၎င်းကျွန်တော်နတ်စားတွေရှိတယ်ပတ်ဝန်းကျင်မှာဗုဒ္ဓဘာသာတွေရှိတယ်တခြားဘာသာဝင်တွေရှိတယ်အဲ့ဒါတွေအားဖြင့်ကျွန်တော်တို့ဟာလိန်လဲခြင်းခံနေရတယ်ဘယ်လိုလိန်လဲခြင်းလဲဆိုတော့
တည်တဲ့လူတကယ်မတည်ဘူးဆိုတော့ယုံကြည်ခြင်းပဲဖြစ်တယ်ကျွန်တော်တို့ဗီဒီယိုဇလန်းတွေ TV ဇလန်းတွေကြည့်မယ်ဆိုရင်လည်းတည်တဲ့လူတကယ်မတည်ဘူးဆိုတော့ယုံကြည်ခြင်းကကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်တို့ကိုလိမ့်လည်လက်ပြနေပါတယ်ကျွန်တော်တို့စာအုပ်ရဲ့အစာပိုင်းမှာဘာနဲ့ကျွန်တော်တို့နိုင်ရှင်ဖျားဖျားထားတာလဲဆိုတော့ sorry ပါဆိုကျွန်တော်တန်ကြားရလား okay နော်ဟုတ်ပြီ Philippi စစ်တပ်ကြီးကရှောလူရဲ့တပ်သားတွေဣသီလလူမျိုးတွေနဲ့တိုက်ဖို့အတွက်ရှုနယ်မြို့မှာစခန်းချတယ်ဣသီလလူတွေကလည်းဂိလဘောမြို့မှာစခန်းချတယ်စစ်တိုက်တော့မယ်မနေ့ကပဲစစ်တိုက်တော့မယ်ဒါပေမဲ့ရှောလူကအရှင်ဘုရင်ရှောလူကပုံမှန်အားဖြင့်သူကစစ်မတိုက်ခင်ဖရာသခင်စီကစစ်နိုင်မယ်ရှုံးမယ်ဆိုတာသူကဂျိုတင်သိပြီးသားဖြစ်တယ်ဒါပေမဲ့ဒီတခါတော့သူမေးလို့မရဘူးဖရာကိုမေးလဲဆက်တယ်လို့မရခဲ့တဲ့အတွက်ကြောင့်သူဘယ်လိုလုပ်လဲဖရာကသူ့ရဲ့အမေးကိုအဆက်အသွယ်ပြုခြင်းကိုငင်းဆန်ခဲ့တဲ့အတွက်ကြောင့်သူ့အနေနဲ့သူမသိနိုင်တဲ့အဲ့ဒီမနေ့ကအတွက်သူအရန်စိုးရိမ်တဲ့အတွက်ကြောင့်ဘသူ့ကိုသူတောင်းတတယ်ဆိုတော့တေလွန်သွားပြီဖြစ်တဲ့ရှာမွေလပရိုဖက်ရှာမွေလကိုတတိယရတယ်။ရှာမွေလကိုသူတိတ်စကားပြောချင်တယ်။တကယ်တော့သူ့ကိုအကြံတောင်းဖို့ဖြစ်သူ့အတွက်ကြံတောင်းဖို့ဖြစ်ပါတယ်။သူကနတ်ဝင်ကိုမေးရင်ငါ့ကိုပြောမှာပဲလို့သူစဉ်းစားပြီးတော့သူနတ်ဝင်သူအမျိုးသမီးစီမှာအမောင်ထဲမှာသူသွားခဲ့တယ်။တကယ်တော့အရင်တုန်းကရှောလူမင်းကြီးကဖျားစကားကိုနားထောင်တုန်းကသူတိုင်းပြည်ထဲမှာရှိတဲ့နတ်ဝင်သူတွေစုံအလုံးလုံးတဲ့သူတွေအားလုံးကိုသူဖြစ်စီတယ်သူတို့ကိုနင်ထုတ်တယ်အဲ့ဒီလိုမျိုးသူလုပ်ခဲ့တယ်ဒါပေမဲ့ကြံခဲ့တဲ့လူတွေလည်းရှိနေဟန်ရှိပါတယ်အဲ့ဒီကြောင့်အင်ဒိုရာမြို့မှာရှိခဲ့တဲ့နတ်ဝင်သူအမျိုးသမီးစီမှာသူသွားပြီးတော့เนาะဒီစစ်ပွဲရဲ့ကံကြမ္မာကိုသွားပြီးတော့မေးခဲ့ပါတယ်ဘယ်လိုမေးတယ်လဲဆိုတော့သူ့ကိုရှာမွေလောက်ကိုဖော်ပေးပါဆိုပြီးတော့ခေါ်လိုက်တာဖြစ်တယ်နော်ဒီအကြောင်းအရာတော့တိရခန်းကြီး28မှာတွေ့ရပါတယ်ဆိုတော့ရှမွေလာကိုခေါ်ပေးပါလို့ပြောတဲ့အခါမှာနော်နတ်ဝင်သူမျိုးသမီးကရှမွေလာကိုခေါ်ပေးလိုက်တယ်ခေါ်ပေးလိုက်တဲ့အခါမှာမြေကြီးထဲကနေဝိညာဉ်ထွက်လာဒီကိုသူမြင်တယ်တဲ့အဲ့ခါကျတော့သူကနော်အဲ့ဒီအဖိုးကြီးကဲ့သို့တော့နော်ဒီအသက်ကြီးသူဆိုပြီးသူတွေ့ပြီးတော့ဒီလူဟာနော်ရှမွေလာဖြစ်တဲ့နေဟာရှောလူပဲဆိုပြီးတော့တတ်အပ်ပြောလာတယ်မကြောက်ပါနဲ့တဲ့ရှောလူကပြောတာငါညို့ပါမမလုပ်ဘူးလို့ပြောတယ်ပြီးတော့အဲ့ဒီရှာမွေလာကဲတုတ်တော့သူ့ကိုသူကမေးတယ်အဲ့ဒီမနေ့ဖန်မှာဘာတွေဖြစ်မလဲဆိုတာမေးတဲ့အခါရှာမွေလာကသူ့ကိုဘာတွေပြောလဲဆိုတော့နေမနေ့ဖန်ကျန်စစ်ရှုံးမယ်နေရောနဲ့သားတွေရောသေလိမ့်မယ်လို့သူ့ကိုပြောပါတယ်အဲ့ဒီကြောင့်အဲ့ဒီမနေ့ဖန်မှာတကယ်ပဲသူစစ်ရှုံးပြီးတော့သူနဲ့သူ့သားတွေသေတယ်ဆိုတာတွေ့ရတယ်ဒါဒီတော့မေကွန်းကပါလဲဆိုတော့သူ့စီမှာပေါ်လာတော့သူဟာရှာမွေလာဝိညာဉ်လားဆိုတဲ့မေကွန်းပဲဖြစ်ပါတယ်။တမာကျန်းစာထဲမှာမရဏနဲ့ကင်းလွတ်ခြင်းနဲ့သေခြင်းဆိုတဲ့ခေါင်းစဉ်ထဲမှာကျွန်တော်သွားပြီဆိုမရဏနဲ့ကင်းလွတ်ခြင်းဒါမှမဟုတ်မရဏဆိုတဲ့စကားလုံးသူ့ရဲ့ Greek စကားလုံးမှာဆိုရင်တော့ Athanasia ပေါ့နော်။ Athanasia လို့ခေါ်တယ်ဒါသေခြင်းကိုအောင်တာကိုပြောတာဖြစ်တယ်ဆိုတော့တိချင်းမဲ့တော်သူဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခုနကအစပိုင်းကကျွန်တော်တို့မာတိကာမှာပြောသလိုပဲဖယားတပါသီးတာလည်းတိချင်းကိုအောင်နိုင်တော်သူဒါမှမဟုတ်တိချင်းတရားနဲ့ကင်းလွတ်တော်သူဖြစ်တယ်တိတိအခန်းကြီးတင့်အငယ်ဆက်ခွန်မှာအဲ့ဒီအကြောင်းရေးထားပါတယ်ဖယားတပါသီးတာလည်းမတည်နိုင်တော်အဖြစ်သူမှရှိတယ်ကြံတော်သူတွေအားလုံးဟာတည်နိုင်တော်သူတွေကြီးပဲဖြစ်ပါတယ်အဲ့ဒီတကြောင်တိတိအခန်းကြီး6အငယ်16မှာနော်okay အဲ့ဒီဟာကတည်ခြင်းကနေသူကတည်ခြင်းနဲ့မဆက်ဆိုင်တဲ့အကြောင်းရေးထားတဲ့အကြောင်းအရာဖြစ်ပါတယ်ဆိုတော့တမန်ကျမ်းစာကတည်ခြင်းကိုဘယ်လိုပြောပြထားသလဲပြီးတော့ဝိညာဉ်ဆိုတဲ့စကားလုံးတို့စိတ်ဆိုတဲ့စကားလုံးတို့ spirit ပေါ့နော်ဆိုတဲ့စကားလုံးတွေတမန်ကျမ်းစာထဲမှာကြည့်တဲ့အခါမှာအဲ့ဒီဝေါ်ဟာ1600ကျော်ရှိတယ်ဆိုတာတွေ့ရတယ်ဒါပေမဲ့soul ဖြစ်စေ spirit ပေါ့နော်အင်္ဂလိပ်လိုပေါ့နော်စိတ်ဒါမှမဟုတ်ဝိညာဉ်ဒီစကလုံးဝဟာရ1600ကျော်ရှိတော့လဲပဲဒီစကလုံးတစ်ခုကမှမတည်နိုင်တဲ့အဖြစ်ကိုရှိတယ်ဆိုတဲ့စကလုံးတစ်လုံးမှမရှိဘူးအဲ့ဒီစကလုံးကိုဖော်ပြတိုင်းဖော်ပြတိုင်းတည်တတ်တယ်ပျက်စီးတတ်တယ်ဆိုတဲ့သဘောနဲ့ပဲအမြဲတမ်းတွဲဖက်ပြီးတော့ဖော်ပြလေးရှိတယ်ဆိုလိုတာက spirit ဖြစ်စေ soul ဖြစ်စေစိတ်ဖြစ်စေ
ဝိညာဉ်ဖြစ်စေစံစာထဲမှာပေါ်ပြတိုင်းပေါ်ပြတိုင်းမှာမပျက်စီးနိုင်တဲ့အရာတစ်ခုအနေနဲ့ဘယ်တော့အခါမှမပေါ်ပြဘူးဆိုတာကိုပြောချင်တာဖြစ်တယ်။ဆိုတော့ဘုရားသခင်ကိုလူတွေကစန့်ကျင်တဲ့အခါမှာလူတွေကအလိုလိုနေတဲ့သေမျိုးတွေဖြစ်သွားကြတယ်။ဘာမျိုးလဲ?သေမျိုးနော်ဆိုတော့ကျွန်တော်တို့ကတော့မြေကြီးပေါ်မှာเนาะဟိုလူမျိုးဒီလူမျိုးချင်းလူမျိုးကရင်လူမျိုးရှိနေပေမဲ့တမာကျန်းစာထဲမှာလူတစ်မျိုးပဲရှိတယ်ပေမျိုးပဲရှိတယ်ကျွန်တော်တို့အားလုံးဟာသေမျိုးတွေဖြစ်တယ်เนาะအမျိုးတော်ကြတယ်အားလုံးဟုတ်တယ်เนาะကျွန်တော်တို့အားလုံးအမျိုးတော်တယ်เนาะကျွန်တော်တို့အားလုံးကအမျိုးတော်ကြတယ်ဘာမျိုးလဲပေမျိုးဖြစ်ကြတယ်တမာကျန်းစာထဲမှာယာကုပ်အခန်းကြီး၄ငယ်၁၄ထဲမှာခဏထင်ရှားပြီးမှအကွယ်ပြောက်တတ်တဲ့အခိုးအငွေ့နဲ့နိုင်ရှင်ထားတာကျွန်တော်တို့ရတယ်ကျွန်တော်တို့လူသားတွေဟာเนาะခဏလေးပေါ်လာတယ်ပြီးရင်တေးရမယ်လူတွေเนาะပျောက်ွယ်သွားမယ်လူတွေလို့မျိုးကျွန်တော်တွေ့ရတယ်เนาะအဲ့ဒါကြောင့်ကျွန်တော်တို့ကတိတ်ပြီးတော့မာနမကြီးဖို့လိုတယ်เนาะမှတ်ထားအောင်เนาะကျွန်တော်တို့တခါတလေတိတ်မာနကြီးတတ်တယ်ဒါမဲ့ကျွန်တော်တို့ကတခါတည်းဟိုပြန်ပြီးကွယ်ပျောက်တဲ့ခိုးငွေ့လူတွေဖြစ်တယ်ကျွန်တော်တို့အခုဒီမှာရှိတဲ့လူတွေအသက်50ကျော်ရှိပြီလားမသိဘူး90ကျော်ဆိုတာပြန်သွေးကြည့်ငယ်ငယ်ကတည်းကတကယ်ဆိုအနည်း90ဆိုတာတအားကြတယ်လို့ခံစားရပေမဲ့တကယ်ပြန်သွေးခြင်းဘာမှမဟုတ်တယ်လို့ပဲမနေ့ကဖြစ်ပျက်တွေလို့ပဲအကုန်လုံးဘာမှမဟုတ်ဘူးနော်အဲ့လိုပဲကိုယ်တွေအခုခဏမွေးမယ်ခဏတက်ရှင်မယ်ပြီးရင်သေမယ်ပျောက်သွားမယ်ဘယ်သူမှကိုယ်နောက်ဆိုတတိယမှာမဟုတ်တော့ကျွန်တော်တို့လည်းတိတ်ကိုမာနကြီးတယ်ခဏတက်ရှင်တာလေးကိုနော်တကယ်တော့ကျွန်တော်တို့ဟာတည်မျိုးတွေဖြစ်တယ်စာလံ98ငွေ39မှာสุติ၍နောက်တဖန်မပေါ်လာတာမလာတတ်သောဝိညာဉ်ဖြစ်ကြောင်းကိုလည်းအောင်မေ့တော်မူ၏တဲ့ယောဘကတော့14နှစ်မှာပန်းပွင့်ကဲ့သို့ပွင့်ပြီးတော့တဲ့ရိတ်ဖြတ်ခြင်းကိုခံရမည်တဲ့မတီးပဲအရိတ်ကဲ့သို့ယူတော်တဲ့အရိတ်လိုမျိုးပန်းပွင့်လိုပဲခဏလေးဆိုရင်နွမ်းသွားမယ်လို့ကျွန်တော်တို့ရဲ့အသက်ကိုအဲ့ဒီလိုရေးထားပါတယ်ဖယားနဲ့လူသားကအဲ့ဒီမှာတအားချားနာတာဖြစ်တယ်ဖယားဆိုတဲ့ပုဂ္ဂိုလ်ကအကန့်တ်မရှိဘူးသူမှာအချိန်ဆိုတဲ့အရာရဲ့ကန့်တ်မှုအထဲမှာလည်းသူမရှိဘူးကျွန်တော်တို့ဟာအကန့်အသတ်နဲ့လူသားတွေဖြစ်တယ်ကျွန်တော်တို့အသက်ရှင်ရင်တရားပေါ့ကျွန်တော်တို့ထဲမှာဟုတ်တယ်မလားတရားကြော်ရင်လည်းနည်းနည်းကြော်မှာပေါ့တရားမပြည့်လောက်တဲ့လူတွေပိုပြီးများလိမ့်မယ်ဘာဖြစ်လို့လဲဆိုတော့အစီအစိတ်တွေတအားစားကြတာဆိုတော့တရားမပြည့်ဖို့ပိုများတယ်ဟုတ်တယ်နော်ကျွန်တော်တည့်ပြောတာနော်စိတ်မဆိုးကြနဲ့စီစိတ်ကြိုက်တဲ့လူတွေနော်ကျွန်တော်စီစိတ်ဒီလောက်စားမှတော့ဘယ်လိုအသက်ရှင်ရှင်နေမလဲဟုတ်တယ်မလားဆိုတော့ကျွန်တော်တို့ကအသက်ကလုံးဝအကန့်အသတ်ဖြစ်ပါတယ်ဘုရားသခင်ကမရဏနိုင်ငံနဲ့ကင်းလွတ်သောဖယားဖြစ်တယ်။တနည်းအားဖြင့်တည်ခြင်းနဲ့ကင်းလွတ်သောပုဂ္ဂိုလ်ဖြစ်တယ်။ကျွန်တော်တို့ကတည်မျိုးတွေဖြစ်တယ်။ဖယားသခင်ကထာဝရတည်တော်သူဖြစ်တယ်။ကျွန်တော်တို့ဟာအချိန်ပိုင်းမြခဏလေးပဲအသက်ရှင်တာဖြစ်တယ်။ဒီအသက်ကတိတ်တန့်မှုရှိတယ်နော်ခဏလေးပဲ။အဲ့ဒါကြောင့်တယောက်နဲ့တယောက်ချစ်ချစ်ခင်ခင်နေဖို့တိတ်အရေးကြီးတယ်။ကျွန်တော်တို့ခဏလေးအသက်ရှင်ပြီးတော့တယောက်နဲ့တယောက်မုန်းအချိန်နေနှမျောစရာကောင်းလိုက်တာပင်ပန်းလိုက်တာနော်။မုန်းတဲ့လူရှိလားထဲမှာမမုန်းကြနဲ့ဘယ်သူမှမမုန်းကြနဲ့နော်မတည့်ရင်လက်သာနေလိုက်စုတောင်းပေးလိုက်ဖရာအသေးကိုတက်အောင်ပြန်ပြီးပြင်ပေးလိုက်မယ်ဆိုတော့ကျွန်တော်တို့ကတော့အခြေအနေပေါ်မူတည်ပြီးတော့မတည်နိုင်တဲ့အခြေအနေတော့ကျွန်တော်တို့ဖရာသခင်ပေးလို့ရတဲ့ဟာဖြစ်တယ်ဖရာသခင်ကျွန်တော်တို့လူကိုစဖန်ဆင်းတဲ့အချိန်မှာပြန်စဉ်းစားကြည့်အောင်ကပောက်ကြံခန်းကြီးနှင့်ငယ်ခုံကိုကြည့်တဲ့အခါဖရာသခင်ကမြေမုံဖြင့်လူကိုဖန်ဆင်းတယ်တဲ့မြေမုံယူတယ်ပြီးတော့เนาะအဲ့ဒီမြေမုံကိုသူလူပုံစံဖြစ်အောင်လုပ်တယ်ကျွန်တော်စဉ်းစားတာဖယားကတိတ်အနုစိတ်တာပဲလို့ကျွန်တော်တို့ရဲ့တွေးကြောတွေကျွန်တော်တို့ရဲ့အထက်ကဂလီစာတွေကြည့်တဲ့အခါမှာတိတ်ကိုအနုစိတ်တာဖယားကမြေမုံယူပြီးသူဘယ်လိုဖန်ဆင်းလဲတခုပြီးတခုဦးတွေဟောကြောတွေသူလုပ်နေသလားကျွန်တော်ပြောလို့တော့မရအောင်ဒါပေမဲ့တင်းချင်းတည်တာကတော့ဖယားကလူကိုမြေမုံကနေလုပ်တယ်ဆိုတဲ့အရာချင်းတည်တာဖြစ်တယ်ဆိုတော့မြေမုံမြေတုံးကြီးရှိနေတယ်ရွှွန်တုံးကြီးရှိနေတယ်အဲ့ဒီဟာကိုသူကသူ့ရဲ့နှကောင်းထဲမှာဘာထည့်ပေးလိုက်လဲဆိုတော့ဝိညာဉ်တကောင်ထည့်ပေးလိုက်တယ်ဟုတ်လားမသိဘူးတမာကျန်းစာကအဲ့လိုမတင်ပေးဘူးဘာထည့်ပေးလိုက်တယ်လို့ပြောလဲဆိုတော့ဇီဝအသက်ကိုမုတ်သွင်းတယ်လို့ပြောတယ်အဲ့ဒီကနေစပြီးကျွန်တော်တို့ခရိယန်တွေကစလွဲတော့တာပဲကျွန်တော်တို့ခရိယန်တွေကယုံကြည်တာဖရာသခင်ကမြေမုံကနေလူကိုဖန်ဆင်းတယ်လို့ပြောရမှာဒီမှာရွှင်တုံးကြီးရှိတယ်အဲ့ဒီရွှင်တုံးထဲမှာသူကဝိညာဉ်ထည့်ပေးလိုက်တယ်လို့ယုံကြည်တာဖြစ်တယ်တကယ်တော့ဇီဝအသက်ကိုမုတ်သွင်းတာဖြစ်တယ်အဲ့ဒီဇီဝအသက်ကိုပဲနောက်များမှာအဲ့ဒီစကလုံးကိုမတုံးပဲနဲ့ဝိညာဉ်ဆိုတဲ့ spirit ဆိုတဲ့စကလုံးကိုအဖန်ဖန်အချိန်ချိန်တုံးတဲ့အတွက်ကြောင့်လူတွေကအဲ့ဒီဝိညာဉ်ကိုအတိတ်ပဲတစ်မျိုးကောက်နေတာဖြစ်တယ်ဆိုတော့လူကအဲ့ဒီအချိန်မှာ living being ဖြစ်လာတယ် living creature ဖြစ်လာတယ်အသက်ရှင်သောတတဝါဖြစ်လာတယ်တနည်းအားဖြင့်အသက်ရှင်သောဝိညာဉ် living spirit ပေါ့နော်ဆိုတော့
ကျွန်တော်တို့ဟာအသက်ရှင်သောဝိညာဉ်ဖြစ်လာတယ်ဆိုတာကပ္ပောကျန်ခန်းကြီးနှစ်အငယ်ခွန်မှရေးထားတယ်မြန်မာစာမှာတော့ဆရာယုဒတန်ကအသက်ရှင်သောတတဝါဆိုပြီးတော့ဘာသာပြန်ထားတယ်နော်ဆိုတော့အသက်ရှင်ဒါရိုက်ဘာသာပြန်အသက်ရှင်သောဝိညာဉ်ဖြစ်တယ်လို့ရေးထားတာဖြစ်တယ်ဒီတော့အသက်ရှင်သောဝိညာဉ်ဖြစ်တာအဲ့ဒီအာဒံကိုပဲပြောနေတာဖြစ်တယ်ဆိုတော့ဒီပုဂ္ဂိုလ်ကိုဖန်ဆင်းတဲ့အခါမှာစုံလင်သောဖန်ဆင်းခြင်းနဲ့ပြုလုပ်တဲ့အတွက်ကြောင့်သူ့မှာရွေးချယ်နိုင်ခွင့်ရှိတယ်ပြီးခဲ့တဲ့ဥပုသ္စာပြည်ထဲမှာကျွန်တော်သေချာရေးရေးလဲလဲဆွေးနွေးထားတယ်သူ့မှာကိုယ်ပိုင်ရွေးချယ်ခွင့်ရှိတယ်ဖယားကိုနာခံမလားမနာခံဘူးလားဒါသူ့ရဲ့ရွေးချယ်မှုပဲဖြစ်တယ်ဖယားကအဲ့ဒါကိုပေးထားတာဖြစ်တယ်ဆိုတော့မရေသူ့ဖယားရဲ့စကားကိုနားမထောင်ဘူးဆိုရင်ဤကံအမှန်တရားမယ်လို့ကပောက်ချက်ခန်းကြီးနှစ်ငယ်ဆက်ခွန်တက်မှာအပင်ကိုတားမြစ်ထားတယ်ဖယားတရားတယ်တချံလုံးကိုစားစီရတဲ့အပြစ်ထည့်ထားတယ်အဲ့ဒီအပင်ရဲ့အသီးကိုတော့မစားနဲ့လို့ပြောတယ်စားသောနေ့မှာဤကံအမှန်တရားမယ်လို့လူကိုပြညတ်ထားတယ်ကျွန်တော်တို့ဒီကနေ့ကျွန်တော်တို့ပြည်တနာတွေအကုန်လုံးရဲ့အရင်အမြစ်တွေနော်အကြောင်းကိုကပောက်ချက်ခန်းကြီးတက်ကနေ၄အထိလောက်သုံးအထိလောက်ဆိုရင်တောင်မှနော်အဲ့ဒီဟာကိုနောကျင်ရင်တောင်မှကျွန်တော်ဒီကနေ့ရှုပ်ရှက်ခတ်နေတဲ့ doctrine တွေအများကြီးရှင်းလိုက်မယ်ဥပမာဥပုံနည်းနဲ့ပတ်သက်ရင်ကပောက်ချန်ခန်းကြီးနှစ်မှာကြည့်လိုက်တဲ့ဥပုံနည်းအကြောင်းရှိတယ်နော်ပညတ်တော်နဲ့ပတ်သက်ရင်ကပောက်ချန်ခန်းကြီးနှစ်မှာလည်းတွေ့ရတယ်သုံးမှာလည်းတွေ့ရတယ်လွန်ကျူးခြင်းအကြောင်းလည်းတွေ့ရတယ်ကယ်တင်ခြင်းအကြောင်းလည်းတွေ့ရတယ်ဖျားပြန်ကြွလာမယ့်အကြောင်းလည်းခန်းကြီးသုံးငယ်15မှာဟောထားတယ်အကုန်လုံးပဲကပောက်ချန်ခန်းကြီးတစ်ကနေသုံးကိုကျွန်တော်နောကျင်မယ်ဆိုရင်တော့doctrine မြောက်များစွာကျွန်တော်နောကျင်နိုင်တာဖြစ်တယ်ဆိုတော့အပင်ရဲ့အတီးမစားနဲ့စားရင်သိမယ်လို့ပြောတယ်ဆိုတော့အပြစ်ရဲ့အခကသိခြင်းဖြစ်တယ်လို့ခုနယောမ6:23ထဲမှာကျွန်တော်တွေ့ရတယ်ဆိုလိုတာကတားမြစ်ထားတဲ့အပင်ရဲ့အတီးကိုမစားပါနဲ့လို့ပြောတဲ့ကြားထဲနေစားတဲ့အတွက်ကြောင့်နာခံမှုမရှိခြင်းကသိခြင်းကိုဖြစ်ပေါ်စေတာဖြစ်တယ်ဒီတော့သူတို့ရဲ့အဲ့ဒီနာခံမှုမရှိခင်တော့ကသူတို့အခြေအနေကမသိလို့ရတဲ့အခြေအနေဖြစ်တယ်ဒါပေမဲ့လည်းတေလို့ရတဲ့အချိန်တွေသူတို့ရောက်သွားတယ်တေမျိုးဖြစ်သွားတယ်။မအောင်သူတို့အဲ့လိုလုံရတယ်လေကပောက်ချန်3 4ထဲမှာမွေကမွေကစာတန်ကမွေဟန်ဆောင်ပြီးတော့တင်းတို့ဒီဤကံအမှန်တေရမည်မဟုတ်ဆိုပြီးတော့လိန်ခဲ့တယ်။ဖယားကတေရမယ်လို့ပြောပြီးတော့မွေကမတေရဘူးလို့ပြောတယ်ဒီစကားနှစ်ခွန်းမှာဖယားစကားကိုနားထောင်ရင်သိကောင်းမယ်ဒါပေမဲ့နားမထောင်ခဲ့တဲ့အကြောင်းလူတွေကြရှုံးခဲ့တာဖြစ်တယ်အဲ့ဒီကြောင့်ကပောက်ချန်ခိုင်းတုံးငယ်ဆက်ကိုမှာတင်းတီမြေမုံဖြစ်တဲ့အတွက်ကြောင့်မြေမုံကိုပြန်သွားရမယ်လို့ဖယားကလူကိုပြန်ပြောတယ်အဲ့ဒီကြောင့်အပြစ်တရားရဲ့အခါကတေချင်းဖြစ်ပြီးအဲ့ဒီတေချင်းတရားရဲ့ရလကလူကနဂိုလာယာဖြစ်တဲ့မြေမုံစီကိုပြန်သွားတာဖြစ်တယ်ဒါဆိုရင်မြေမုံကဖယားရဲ့ဇီဝအသက်နဲ့ပေါင်းရင်အသက်ရှင်တော်တော်ဝါဖြစ်တယ်ဆိုတော့အဲ့ဒီဇီဝအသက်ကိုထုတ်လိုက်ရင်အဲ့ဒီအရင်တုန်းကကြံခဲ့တဲ့နော်ခန္ဓာကိုယ်ကြီးကမြေမုံပြန်ဖြစ်သွားဖို့ဖြစ်တယ်။အဲ့ဒီတော့အဲ့ဒီ formula တိတ်ကိုရိုးရှင်းတယ်။ရှင်ရဲ့ဇီဝအသက်ရဲ့ပေါင်းရင်လူဖြစ်တယ်။အဲ့ဒီဇီဝအသက်ကိုထုတ်လိုက်တာနဲ့အဲ့ဒီရှင်တုံးကမြေမုံအနေနဲ့ပြန်ပြောင်းပြီးတော့အသက်မရှိတော့ဖြစ်သွားတယ်။ဒါဆိုရင်မေးစရာကဖယားစီဒီအသက်ဝိညာဉ်နဲ့ပြန်ပြီးတော့ကြွားတဲ့အချိန်မှာအဲ့ဒီဝိညာဉ်ဆိုတဲ့နာမည်ကအသက်ရှင်သေးသလားဒါမှမဟုတ်သူ့မှာအတ္တိတရားရှိသေးသလားဆိုတဲ့အရာပဲဖြစ်တယ်လူအများဆုံးကနော်ကဘာပေါ်မှာရှိတဲ့လူတွေ96000ခိုင်နှုန်းလောက်လို့ပြောမလား95000ခိုင်နှုန်းလောက်ရှော့ပြောမလားအဲ့ဒီလူတွေကလူကအဲ့ဒီလူသူ့တည်သွားရင်ဆက်ပြီးတော့အသက်ရှင်နေသေးတယ်လို့ယုံကြည်နေတာဖြစ်တယ်ဆိုတော့တမန်ကျမ်းစာကတော့မြေမုံဖြစ်ပြန်ရမယ်လို့ပြောတဲ့အဲ့ဒီစကားကအသက်ဆိုတဲ့အရာကဆက်လက်ပြီးတော့အသက်ရှင်နေခြင်းမဟုတ်ဘဲနဲ့ရက်တန့်သွားခြင်းကိုညွန်ပြခြင်းဖြစ်ပါတယ်။ကပောက်ချန်30နှစ်မှာအပင်ရဲ့အသီးကိုနော်ထာဝရအသက်ကိုရစေခြင်းကလက်ကိုဆန့်ပြီးတော့အသက်ပင်ရဲ့အသီးကိုမယူဆဘဲနေလိမ့်မည်ဆိုပြီးတော့သူတို့ကိုချန်ပီယံကိုပို့လိုက်ပါတယ်။ချန်ပီယံပို့တဲ့အကြောင်းရင်းတွေထဲမှာအဓိကတစ်ခုကတော့အသက်ပင်ရဲ့အသီးကိုပြန်စားမိမှာဆိုလို့ဖြစ်ပါတယ်။တကယ်လို့ပြန်စားမိခဲ့မယ်ဆိုရင်ဒီနေ့အာဒံရှိတယ်ဟုတ်တယ်နော်။အာဒံကျွန်တော်တို့တွေ့ဘူးကြလိမ့်မယ်ကျွန်တော်ဘလောက်ပဲကဘာပေါ်မှာဒီစိုးတဲ့မြင်ကလင်းတွေစစ်တိုက်မှုတွေဓာတ်တွေနဲ့ခုံမှုတွေရှိတော့လည်းပဲလူတွေကတည်တတ်မှာမဟုတ်ဘာဖြစ်လို့ဆိုတော့အသက်ပင်ရင်အသေးကိုစားတာကိုဆိုတော့ဘလောက်ပဲတည်ခြင်းတည်ခြင်းเนาะတည်လို့မရအောင်ရာဇဝတ်မှုတွေတအားကြီးမှာပဲကဘာကြီးကတိတ်ကိုစိုးလိုက်မယ်
အာဆိုတော့ဘုရားသခင်နာခံမှုပေါ်မှာမူတည်ပြီးတော့ဂတိပြုထားတဲ့မသိနိုင်ခြင်းကအပြစ်အားဖြင့်ကျွန်တော်ဆုံးရှုံးသွားခဲ့ရတယ်ဆိုတော့သိရတယ်ဆိုတော့အာဒံကသူမပိုင်တဲ့အရာကိုဆက်လက်မတည်ဆောင်နိုင်တဲ့အကြောင်းပြောချင်တာအသက်ဆိုတဲ့အရာသူဆက်လက်ပြီးမတည်ဆောင်နိုင်တဲ့အကြောင်းယောမခန်းကြီးကငယ်ဆက်နေမှာတွေ့ရတယ်အပြစ်တရားအားဖြင့်တည်ခြင်းတရားဝင်နေတဲ့အညီတဲ့လူအပေါင်းတို့ဒီအပြစ်ရှိသောကြောင့်တည်ခြင်းတို့ရောက်ရတယ်လို့ပြောပါတယ်အာဒံနဲ့ဧဝါတို့ကိုချက်ချင်းလဲသိချင်းကနေထိန်းချုပ်တဲ့အရာကပါလဲ။ဘာဖြစ်လို့အာဒံနဲ့ဧဝါကိုဖခင်ကစားသောနေ့တွေဤကအမှန်သေးရမည်လို့ပြောပြောဘာဖြစ်လို့အဲ့ဒီနေ့မှာမသေးတာလဲ။အဲ့ဒါကဖခင်သခင်သူတို့ကိုဒုတိယအချိန်အခွင့်ပေးလိုက်တာဖြစ်တယ်။ပြောချင်တာ second chance ပေါ့နော်။အခွင့်အရေးကိုဒုတိယအချိန်ပေးလိုက်တာဖြစ်တယ်။သူတို့ဘယ်လိုဒုတိယအချိန်အခွင့်ရေးပေးလဲ။သူသားကိုစေလွတ်မယ်အဲ့ဒီသားဝင်နေယုံကြည်မယ်ဆိုရင်တော့အခုတည်မယ်လို့ပြောတဲ့ဟာတိုင်းပဲမတည်တော့ဘူးဒါပေမဲ့နင်မယုံကြည်ဘူးဆိုရင်တော့နင်လှုပ်ခဲတဲ့အပြစ်တိုင်းနင်ခံရလိမ့်မယ်လို့ပြောတာဖြစ်တယ်အဲ့ဒီတကြောင့်ဖယားသခင်ကသူ့ကိုဒုတိယချိန်အခွင့်ရေးပေးခဲ့တယ်သားတော်ကိုပေးခဲ့တယ်ဒီကနေ့တင်တဲ့ကျွန်ုပ်ဟာလည်းအဲ့ဒီဒုတိယချိန်အခွင့်ရေးနဲ့အသက်ရှင်နေတာဖြစ်တယ်ကျွန်တော်မှရွေးချယ်ရတယ်မရွေးချယ်ရွေးချယ်မှုမားသွားခဲ့မယ်ဆိုရင်ကျွန်တော်တို့နဂိုအာဒံနဲ့ဧဝရဲ့အပြစ်ရှိတဲ့အတိုင်းကျွန်တော်တို့တည်ခြင်းတရားကိုကျွန်တော်ရင်ဆိုင်ရမှာဖြစ်တယ်။တကယ်တော့သူတို့ရဲ့အပြစ်ရှိတဲ့အတိုင်းလို့ပြောတဲ့အခါမှာသူတို့ကျူးလွန်ခဲ့တဲ့အရာမှာဖခင်ကတည်ရမယ်လို့ပြောတဲ့အတိုင်းအဲ့ဒီအပြစ်ရဲ့အခါကိုကျွန်တော်ညွှန်ပြနေတာဖြစ်တယ်။တကယ်တော့ကျွန်တော်တို့တည်ရတာကကျွန်တော်တို့ကိုယ်တိုင်လုပ်တဲ့အပြစ်ကြောင့်တည်ရမှာဖြစ်တယ်။ဆိုတော့အဲ့ဒီအတွက်ကြောင့်ဖခင်သခင်ကစီမံကိန်းတစ်ခုချတယ်။ကပောက်ချန်ခိုင်း3အငယ်27မှာတိုးတရီကိုသူတို့ကိုချုပ်စေတယ်လို့ပြောတယ်။အဲ့ဒါကိုဗျာဒိတ်ကျခန်းကြီးဆက်သုံးအငယ်၈ကိုပြန်နိုင်ရှင်ကြည့်တဲ့အခါကျတော့ကဘာဥကပင်ကွံ့မြက်တဲ့သိုးတငယ်လို့ပြောတယ်။ဘယ်သိုးတငယ်ကိုပြောလဲဆိုတော့သခင်ယေရှုကိုပြောတာဖြစ်တယ်။အဲ့ဒါကြောင့်ကဘာဥကျခန်းကြီး၃အငယ်27နဲ့ဗျာဒိတ်ကျခန်းကြီးဆက်သုံးအငယ်၈ကိုနိုင်ရှင်တဲ့အခါမှာအဲ့ဒီစာတော်နေ့မှာသခင်ယေရှုခရစ်တော်အသေးခံရတဲ့အကြောင်းကိုကျွန်တော်တွေ့ရတာဖြစ်တယ်။အဲ့ဒီနီးအားဖြင့်ကျွန်တော်တို့လွတ်လန်းရှိတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ထွမြောက်နိုင်တဲ့လမ်းရှိပါတယ်လို့ပြောခြင်းဖြစ်ပါတယ်လူသားတို့အတွက်မျောလင့်ချက်ဆိုတဲ့အကြောင်းကိုကျွန်တော်နည်းနည်းလေ့လာမယ်လူတွေဟာတေမျိုးဖြစ်မွေးဖွားလာပြီပဲလေဘုရားသခင်ကကျွန်တော်တို့ကိုမတေနိုင်ခြင်းကိုပေးဖို့ကမ်းလှမ်းထားတယ်ယောမနှစ်ခွန်ထဲမှာတွေ့ရတယ်ဆိုတော့ယောမ6:23မှာဘုရားသခင်ပေးတော်မူသောစုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အားဖြင့်ပါတယ်လေထာဝရအသက်ဖြစ်တယ်လို့ပြောတယ်ကျွန်တော်တို့ထာဝရအသက်ရနိုင်တယ်အခွင့်ရေးပေးတယ်ပြောချင်တာကတေရမယ်ဒါပေမဲ့အခွင့်ရေးနောက်ထပ်တစ်ခုပေးသေးတယ်အဲ့ဒါထာဝရအသက်ဖြစ်တယ်နိတိအခန်းကြီးတင့်အငယ်30တဲမှာတေခြင်းအကြောင်းကိုပယ်ရှားပြီးအသက်ရှင်ခြင်းအကြောင်းနဲ့မဖောက်ပြန်ခြင်းအကြောင်းကိုဧဝံဂေလိတရားအဖြစ်ထင်ရှားစေတော်မူပြီးအသက်ရှင်ခြင်းမဖောက်ပြန်ခြင်းအကြောင်းကဧဝံဂေလိတရားရှိတယ်ဒီနေ့ကျွန်တော်တို့ဟောနေတာအဲ့ဒီဧဝံဂေလိပဲဖြစ်တယ်နော်လူတွေအကုန်လုံးကတေရပါပဲအကုန်လုံးကဒါပေမဲ့မတေခြင်းတဲ့လူတွေလမ်းရှိတယ်လို့ကျွန်တော်ညွန်ပြနေတာဖြစ်တယ်တချို့လူတွေကအဲ့ဒီမတည်ဖို့အတွက်လမ်းရှာရင်းနဲ့တရားတွေကျင့်တယ်မအောင်မြင်ပါဘူး။ဘာဖြစ်လို့လဲ။သူတို့ကအသက်ရဲ့တရားဖြစ်တဲ့ဖျားနဲ့မတည်တဲ့အတွက်ကြောင့်ဘလို့မှအောင်မြင်နိုင်မှာမဟုတ်ဘူး။ကျွန်တော်တို့ကိုဒီနေ့ကျွန်တော်တို့ကိုအဲ့ဒီလမ်းကိုဖျားပြင်ပေးနေတာဖြစ်တယ်။တစ်ကောခိုင်းစင်ငါအငယ်20တည်းမှာလူအပေါင်းတို့ဒီအာရန်အားဖြင့်တည်ခြင်းတို့ရောက်ဒီနည်းသူလူအပေါင်းတို့ဒီခရစ်တော်အားဖြင့်အသက်ရှင်ခြင်းတို့ရောက်ကြရကြလက်တန်းနဲ့ယေရှုခရစ်အားဖြင့်တာလင်အသက်ရှင်ခြင်းကိုပြန်ရောက်လို့အခွင့်ရှိတယ်။ယောဟန်5:28-29ထဲမှာဖယားသခင်ရဲ့သခင်ယေရှုရဲ့အတန်ကိုကြားတဲ့အခါမှာတင်းကြိုင်းတွေပွင့်ပြီးတော့သူ့ကိုယုံကြည်တဲ့လူတွေထားမြောက်မဲ့အကြောင်းရေးထားတာရှိတယ်။အဲ့ဒီကြောင့်ကျွန်တော်တို့ဟာသေမျိုးတွေဆိုပေမဲ့အခွင့်ရနောက်ထပ်တစ်ခုအပေးခံရတယ်။အဲ့ဒါတော့ယေရှုကိုယုံရင်အဲ့ဒီတည်ခြင်းကနေလွတ်မြောက်နိုင်တယ်။အဲ့ဒါကြောင့်ယောဟန်36ထဲမှာဖယားသခင်ရဲ့သားတော်ကိုယုံကြည်တော်သူကနော်ထာဝရအသက်ကိုရမယ်လို့ရေးထားပါတယ်နှစ်တိအခန်းကြီး3ငယ်15ထဲမှာယေရှုခရစ်ကိုယုံကြည်ခြင်းအဖြစ်ကယ်တင်ခြင်းအလွန်ကပညာကိုပေးနိုင်သောအရာကတမန်ကျမ်းစာဖြစ်ကြောင်းပြောပါတယ်ကျမ်းစာရဲ့စကားအတိုင်းအသက်ရှင်ခြင်းကကျွန်တော်တို့အသက်ပဲဖြစ်တယ်ကျွန်တော်တို့ဒီကနေ့သခင်ယေရှုကျွန်တော်တို့စီမှာဆင်းကြွလာပြီးတော့ကျွန်တော်တို့ကိုစကားမပြောတော့ဘူးဟုတ်တယ်နော်ကျွန်တော်တို့ကိုတန်ရှင်းသောဝိညာဉ်တော်အဖြစ်စကားပြောတယ်ဒါပေမဲ့ကျွန်တော်တို့ထင်ထင်ရှားရှားမမားမယွန်းပေးတဲ့အရာကျွန်တော်တို့စကားပြောတဲ့အရာကတမာကျမ်းစာဖြစ်တယ်တခါတလေကျန်လူတွေကဖယားကရဲ့စကားပြောခြင်းကိုခံချင်တော်လဲပဲကျမ်းစာဖတ်တာတော့ပြင်းတတ်ကြတယ်နော် live စကားပြောတာလူချင်းတဲ့သဘောမျိုးရှိတယ်ဟုတ်တယ်နော်ဆိုတော့ကျွန်တော်တို့ကိုဖယားသခင်က
ကျန်းစာအပြင်စကားပြောတယ်အဲ့ဒီကျန်းစာကကျွန်တော်တို့ကိုကယ်တင်ခြင်းပေးတော်အရာဖြစ်တယ်ဆိုတော့ကျွန်တော်တို့အဲ့ဒီမတည်နိုင်တဲ့အဖြစ်ကိုရရှိဖို့ဘုရားသခင်ကကျွန်တော်တို့ကိုဂတိပေးထားတယ်ဘယ်မှာရေးထားလဲတိကောခိုင်း55ငွေ53ကနေ50လေးကျွန်တော်ဖတ်ပြမယ်နည်းနည်းကျေးဇူးပြုပြီးတော့တေချာနားထောင်ပြီနော်နဲ့နဲ့တော့အရာတစ်ခုကိုငါပြအောင်မီတဲ့ဒီဘောလူကပြောတယ်နဲ့နဲ့တယ်လို့ပြောတယ်ငါတို့ရှိသမျှဒီအိပ်ပျော်ရကြမည်မဟုတ်ဘောလူရဲ့မျောလင့်ချက်တည်းမှာလူတွေအားလုံးမတည်ရဘူးတဲ့တချို့ကအသက်ရှင်ပြီးတော့နော်ကဲတင်ချင်းရပါတော့တည်နေတယ်သို့တော်လည်းနောက်ဆုံးသောသဘိုးမုတ်သောအခါတဲ့တခဏချင်းတွင်မျက်စိတမိတ်၌ငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ကြမည်သူတို့မဟုတ်ချင်ရောက်တော့အခါတေလွန်သောသူတို့ဒီမပုတ်နိုင်သောအဖြစ်၌တည်လျက်ထမြောက်၍ငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ကြလိမ့်မည်ယခုမျက်မှောက်ပုတ်တတ်သောအရာဒီမပုတ်နိုင်သောအဖြစ်တို့ဝင်စားရမည်ယခုမျက်မှောက်တေတတ်သောအရာဒီမတည်နိုင်သောအဖြစ်တို့ဝင်စားရမည်ဤပုတ်တတ်သောအရာဒီမပုတ်နိုင်သောအဖြစ်တို့၎င်းဤတေတတ်သောအရာဒီမတည်နိုင်သောအဖြစ်တို့၎င်းဝင်စားသောအခါတေခြင်းဒီအောင်ခြင်း၌နစ်မြုပ်ပြီးဟုကျမ်းစာ၌လာချက်ပြည့်စုံလိမ့်မည်ဟုတ်ပြီဒါဆိုရင်မတည်နိုင်တဲ့အဖြစ်ရှိလားမရှိဘူးလားရှိတယ်အခုလားနောက်မှလားနောက်မှဟုတ်တယ်เนาะဇမအီမြောင်ဖြေးတာကျွန်တော်တွေ့နေရတယ်သူကအတံမထွက်ပေမဲ့လည်းကျွန်တော်တွေ့နေရတယ်ဟုတ်တယ်နောက်မှရှိတယ်တည်နိုင်သောအဖြစ်ကနေမတည်နိုင်သောအဖြစ်တော့ဝင်စားရတဲ့အခွင့်ဟာတကယ်တော့ရှိတယ်ဒါပေမဲ့အခုမဟုတ်ဘူးနောက်မှရှိမယ်အဲ့တကြောင်လူတွေကဒီကနေ့မတည်နိုင်တဲ့အဖြစ်တစ်ခုရှိနေတယ်လို့ယုံကြည်ခြင်းကကျန်းစာမဟုတ်ဘူးကျန်းစာကတော့နောင်မှပေးမယ်ဒါတောင်မှ conditional အခြေအနေပေါ်မူတည်ပြီးပေးမှာဘယ်အခြေအနေလဲယေရှုခရစ်ကိုယုံကြည်သောသူကတည်နိုင်သောအဖြစ်ကနေမတည်နိုင်သောအဖြစ်ပုတ်တတ်သောအရာကနေမပုတ်တတ်သောအဖြစ်တို့ပြောင်းလဲခြင်းခံရမှာဖြစ်တယ်အဲ့ဒါကအခြေအနေပေါ်မူတည်တာဖြစ်တယ်ဒီတော့တည်နိုင်သောသူကိုမတည်နိုင်သောအဖြစ်တို့ဝင်စားမယ်ဆိုတဲ့အခါမှာကျွန်တော်တို့ဟာထာဝရအသက်ကိုသခင်ယေရှုပေးတဲ့အချိန်မှကျွန်တော်ရရှိမှာဖြစ်တဲ့အကြောင်းเนาะအဲ့ဒါကိုခရစ်တော်အားဖြင့်သူပြန်ကြွလာမှတကယ်ပြည့်စုံမှာဖြစ်တယ်။တည်ခြင်းတရားရဲ့သဘောတရားကိုကျွန်တော်တို့သိဖို့သိလို့အပ်တယ်။အဲ့ဒါကြောင့်ဘောလူကပြောလဲเนาะတည်တော်သူရဲ့အခြေအနေကိုနင်တို့မသိမှငါစိုးရိမ်တယ်လို့ပြောတယ်။ကျွန်တော်တို့တည်တဲ့လူတွေအကြောင်းကိုကျွန်တော်သိကြလာเนาะခုနကပဲကျွန်တော်ဇနီးနဲ့ကျွန်တော်တို့စကားပြောကြတယ်။ तू ကဟိုမူခင်းနေသူတို့ရဇဝဲမှုတွေသူတို့တိနေရတဲ့အခါကျတော့เนาะအလောင်းကောင်တခုရေထဲမှာမျောတဲ့အကြောင်းသူပြောပြရင်းနဲ့เนาะတိရိစ္ဆာန်ဆိုရင်တော့လူတွေကောက်စားလောက်ပြီးတဲ့ဒါပေမဲ့လူကကျတော့ဘယ်သူမှအဲ့လိုမလုပ်ဘူးတဲ့လူကလေကိုကိုကိုသာမာနကြီးနေတာတည်ရင်လေတိရိစ္ဆာန်လောက်တောင်တာမှုမရှိတော့ဘူးเนาะတိရိစ္ဆာန်တွေလမ်းမှာအတိုက်ခံရရင်ဒီအမေရိကန်မှာတော့တမင်တွေတိုက်မိရင်လည်းလူတွေမကောက်ကြပါဘူးမကောက်စားကြဘူးပေါ့နော်။များသောအားဖြင့်မကောက်စားဘူးလမ်းပေးနာမှာအသေးကောင်အပုတ်ကောင်အနေနဲ့လူတွေထားခဲ့ကြတယ်။ထိုင်းတို့မြန်မာနိုင်ငံတို့မြန်မာနိုင်ငံမှာတော့တိတ်မတွေ့ဘူး။ထိုင်းနိုင်ငံဆိုတော့သူတို့ highway ဖြတ်ပြီးဆိုတော့ဒရိတ်ဆန်တွေခွေးတို့ဘာတို့ပေါ့ဗျာ။အတိုက်ခံရရင်ကားတိုက်တဲ့လူတွေချက်ချင်းကောက်တင်ပြီးတော့အိမ်မှာချက်စားကြတယ်။လူတွေကတော့ကျွန်တော်တို့သိရင်ဒရိတ်ဆန်လောက်တန်ဖို့မရှိဘူး။နော်လူတယောက်ကတနေရာသွားပြီးတော့အပြန်မှာငါကြက်တီကောင်းเนาะခဏအိမ်မှာခဏထားမယ်เนาะပြီးရင်ပြန်လာကြရင်ယူမယ်ဆိုရင်သူများထားခိုင်းမှာအိမ်မှာထားလို့ရတယ်ငါလူတီကောင်းနေတော့ခဏထားမယ်ဆိုဘယ်သူမှထားခိုင်းမှာမထားတယ်မထားတယ်လူတီကောင်းတော့ခဏမထားတယ်ဆိုပြောပါเนาะအဲ့ဒါကြောင့်ကျွန်တော်အခကြေးငွေအများကြီးပေးပြီးတော့ဈေးယုံနေပါတယ်ငါရတာဖြစ်တယ်တင်ချင်းရဲ့သဘောတရားကိုကျွန်တော်နားလည်ဖို့လိုအပ်တယ်တင်ချင်းအချင်းတွေတမချန်းစာဘယ်လိုပြောသလဲတင်ချင်းနေအိပ်ပျော်ချင်းဖြစ်တယ်လို့တမချန်းစာကပြောတယ်ယုံလားမသိဘူးအိပ်ပျော်တာကျွန်တော်တို့အိပ်ပျော်တဲ့လူကျွန်တော်တို့ဟိုစကားပြောဘူးလားเนาะဟောနည်းနည်းနားပါရင်တော့တချို့အိပ်ပျော်တာကြက်လို့ကြက်နိုးအိပ်ပျော်နေတဲ့အခါကျတော့တချို့လူကချက်ချင်းနိုးပါတယ်ဒါပေမဲ့တချို့ကတော့အိပ်ပျော်ရင်တော့မလေးဘာမှမတတိမရတော့ကျွန်တော်တို့လူစားမျိုးပေါ့အိပ်လိုက်ပြီးဆိုရင်မနဲ့ဟိုခေါင်းနဲ့ခေါင်းထိလိုက်တာနဲ့မနဲ့မိုးလင်းတာခဏခဏပဲညမှလည်းဘာမှမထားတော့ကျွန်တော်တို့အိပ်ပြီဆိုဘာမှမသိဘူးတမချန်းစာကအိပ်ပျော်ခြင်းကိုနော်တည်ခြင်းကိုအိပ်ပျော်ခြင်းနဲ့ခိုင်းနိုင်ထားတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ယာယီတတိမိနေခြင်းနဲ့အတူတူပဲဖြစ်တယ်ဟိုအိမ်မက်မဲ့တဲ့အိပ်ပျော်ခြင်းမျိုးနဲ့တမချန်းစာနိုင်ရှင်ထားတာဖြစ်တယ်ဓမ္မဟောင်းကျမ်းထဲမှာရှောလူတို့ဒါဝိတို့နော်ရှောလမုန်တို့နော်
ဤတိလရှင်ဘရင်တွေဝိုးဝေးတွေနဲ့အတူအိပ်ပျော်တယ်လို့300အခန်းကြီးနှစ်ငယ်30တွေ7အခန်းကြီး40အခန်းကြီး7ငယ်43တွေအခန်းကြီး14ငယ်20 37အခန်းကြီး15ငယ်8တို့621တစ်တို့26 23တို့မှာရေးထားတယ်ဆိုတော့ယောဘကတည်ခြင်းကိုအိပ်ပျော်ခြင်းလို့လဲခေါ်တယ်ယောဘ14 30ကနေ12ဒါဝိဒ်ကလည်းဆာလံထဲမှာအဲ့ဒီအတိုင်းပဲပြောတယ်ယေရမိလည်းအဲ့လိုပဲပြောတယ်ဒန်ယေလလည်းအိပ်ပျော်သောသူလို့ခိုင်းနှိုင်းပြီးတော့ဒန်ယေလ12ငယ်နှစ်မှာရေးထားတယ်အဲ့ဒီအတွက်ကြောင့်တမန်ကျမ်းစာကဓမ္မဟောင်းထဲမှာတည်ခြင်းတရားကိုအိပ်ပျော်ခြင်းလို့ခိုင်းနှိုင်းထားတာကျွန်တော်တွေ့ရတယ်အလားတူပုံရိပ်လိုမျိုးပဲဓမ္မသစ်မှာလည်းသုံးထားတယ်နော်သခင်ယေရှုကယာဣရုရဲ့တမီတည်နေတာကိုအိပ်ပျော်နေပါတယ်လို့ပြောတဲ့အခါကျဘေးကလူတွေတောင်ဝိုင်းဟာပြီးကြီးလိုက်သေးတယ်မဿဲ9:24ထဲမှာကျွန်တော်တွေ့ရတယ်မာကု5:39မှာလည်းတွေ့ရတယ်လာဇရုကိုလည်းခရစ်တော်ကအိပ်ပျော်နေပြီလို့ပြောတယ်နော်ယောဟန်ခိုင်း7:14မှာတွေ့ရတယ်ပြီးတော့ခရစ်တော်ရှင်ပြန်ထမြောက်တဲ့အချိန်မှာနော်ခရစ်တော်ထမြောက်ပြီးတဲ့မှာဂျိန်းဆက်လက်ရှိတဲ့တန်ရှင်သူတွေရဲ့အလောင်းများဆိုတာထမြောက်တဲ့အကြောင်းမာသဲ29:52မှာရေးသားထားတယ်။တတိဖန်ကမာသူရတည်ခြင်းနဲ့တည်တာကိုကျိန်းဆက်လေတယ်လို့တမန်တော်ဝိထုခာကြီးခွန်ငယ်60မှာရေးထားတယ်။ဒီလိုပဲပေါလုတို့ပေတရုတို့တည်ခြင်းကိုလည်းကျိန်းဆက်တယ်ဆိုပြီးတော့တစ်ကောခိုင်း15:51တစ်သက်ခန်းကြီးလေးငယ်7:39-3:4တွေမှာရေးထားတယ်။ဆိုတော့ဓမ္မတိကလည်းတည်တာကိုအိပ်ပျော်တယ်လို့သခင်ယေရှုကိုယ်တိုင်တော်၎င်းအကျင့်ကျင့်သုံးထားတာကျွန်တော်တွေ့ရတယ်။အဲ့တကြောင်တေချင်းကိုအိပ်ပျော်ခြင်းအနေနဲ့တမာကျန်းစာကဖော်ပြထားတယ်။အဲ့ဒီအတွက်ကျွန်တော်အချက်ပေါင်း9ချက်ပြောပြမယ်။ပထမတစ်ချက်အိပ်ပျော်တဲ့လူတွေကအတိတရားမရှိဘူး။အဲ့ဒီအတွက်ကြောင်ဒေသနာကျမ်း9အငယ်9မှာတေသောသူမူကအဘယ်အရာကိုမှမသိလို့ရေးထားပါတယ်။တေတဲ့လူကဘာမှမသိဘူးလို့ပြောတယ်။ဆိုတော့ကျွန်တော်တို့ကိုပြုံးပြမှလည်းမဟုတ်ဘူး။ကျွန်တော်တို့ကိုစိတ်ဆိုးမှလည်းမဟုတ်ဘူး။နံပါတ်1အိပ်ပျော်တဲ့အချိန်မှာတတိမူချင်းစဉ်းစားခြင်းမရှိတဲ့အကြောင်းကျွန်တော်သိရတယ်။146ခုမြောက်သောစာလံပိုက်ငယ်လေးမှာသူဒီအသက်ထွက်၍တဲ့ထိုနေ့ချင်းသူရဲ့အကြံစီတို့ပြည့်စည်တယ်လို့ရေးထားပါတယ်။ဆိုတော့အဲ့ဒီလူရဲ့အကြံစီပြည့်စည်သွားပြီ။ဘာဖြစ်လို့လဲ?အသက်ထွက်သွားပြီကို။နံပါတ်3အိပ်ပျော်ခြင်းကတနေ့တာလှုပ်ဆောင်မှုအလုံးကိုအဆုံးသတ်လိုက်ခြင်းဖြစ်တယ်။ကျွန်တော်ဘဝမှာအသက်ရှင်တော့မှတာလှုပ်ရတာ၊ကြံရတာ၊ရွေးချယ်ရတာ၊ဆုံးဖြတ်ရတာဖြစ်တယ်။ပြီးသွားပြီဆိုရင်တော့အဆုံးသတ်သွားပြီဖြစ်တယ်။အဲ့ဒီအကြောင်းကိုဒေသနာကျမ်း90ထဲမှာမရဏနိုင်ငံ၌လှုပ်ဆောင်ခြင်းမရှိ၊ကြံစည်ခြင်းမရှိ၊သိပ္ပံအသက်မရှိ၊ပညာမရှိပါတကားတဲ့။ဆိုတော့မရဏနိုင်ငံမှာဘာမှစဉ်းစားတာလည်းမရှိဘူး။ဘာအသက်ပညာမှလည်းမရှိဘူး။ဒါဆိုတော့နံပါတ်4မှာဒေသနာကျမ်း9အငယ်6မှာအိပ်ပျော်ခြင်းဟာကျွန်တော်တို့ကိုနိုးလက်ရှိသောသူများနဲ့လှုပ်ဆောင်မှုမှခွဲခြားတတ်မှတ်ထားတယ်။ပြောချင်တာကအိပ်ပျော်တဲ့လူနဲ့ရှင်တဲ့လူတွေနဲ့ဆက်ကြတယ်မှာဘာမှဆက်သွယ်ခြင်းမရှိတော့အဲကြောင့်နေရောင်အောက်မှာပြုသမျှသောအမှု၌သူတစ်ပါးနဲ့ယောနော်၍မဆိုင်ရလို့တမန်ကျမ်းစာပြောထားတယ်။နံပါတ်5ခုမြောက်မှာဒေသနာကျမ်း9အငယ်6ပဲ။နော်ပုံမှန်အိပ်ပျော်ရမှာခံစားမှုဒီအလုံးမလုံးချေတဲ့နော်ကျွန်တော်တို့အိပ်ပျော်သွားပြီဆိုတော့ဘာခံစားချက်မှမရှိတော့အဲလိုပဲသူ့ရဲ့ချစ်ခြင်းမုန်းခြင်းညူဆူခြင်းလည်းပျောက်ပြတ်တယ်လို့တမန်ကျမ်းစာတည်တဲ့လူတွေအခြေအနေကိုဖော်ပြပါတယ်။နံပါတ်6မှာစာလံ1:19မှာအိပ်ပျော်ချိန်တွင်သူတို့ဒီတဲ့ဘုရားသခင်ကိုမချီးမွမ်းဘူးတဲ့ကျွန်တော်တို့တွေမချီးမွမ်းဘူးအဲ့တဲ့ချိန်မှာရောင်ပြီးတော့တခြင်းဆိုတဲ့လူရှိမှာပေါ့နော်ကျွန်တော်တို့တဲမှာရောင်ပြီးတခြင်းဆိုတတ်တဲ့လူရှိလားမသိဘူးနော်တချို့တော့ရှိမယ်ဒါပေမဲ့အဲ့ဒါရောင်တာပဲနော်တကယ်တမ်းချီးမွမ်းတာမဟုတ်ပါဘူးဒီလိုပဲတေလွန်သောသူတွေရှိသမျှတို့ဒီတဲ့ထာဝရဘုရားကိုမချီးမွမ်းရလို့စာလံထဲမှာရေးထားတယ်ဖယားကိုချီးမွမ်းလို့မရတော့ဒီနေ့ကျွန်တော်တို့အတုပအိမ်သွားမယ်ဆိုရင်ဘယ်လိုအလိန်ခံရလဲဆိုတော့လူတယောက်တည်ပြီဆိုရင်နင်တို့ဘာဖြစ်လို့ငိုနေတာလဲ तू ကကောင်းကင်မှာဖယားကိုချီးမွမ်းပြီးတော့နေနေပြီ तू ကဘာမှအပူပင်မရှိတော့ဘူးလို့ပြောတယ်တမန်ကျမ်းစာတော့အဲ့လိုမပြောဘူးတည်တဲ့လူတွေထာဝရဘုရားမချီးမွမ်းရတော့ဘူးလို့ပြောပါတယ်လိမ့်လည်ခြင်းဖြစ်ပါတယ်ဖယားကိုချီးမွမ်းနေတယ်လို့ပြောတာဟာနံပါတ်9အိပ်ပျော်သောသူဒီပြန်နိုးမီဟုကောက်ချက်ချနိုင်တယ်တဲ့။တင်းကြိုင်းမှာရှိသောသူအပေါင်းတို့ဒီတတော်ရေတန်ကိုကြာယူထွက်ရမည့်အချိန်ကာလရောက်လတ္တန်ယောဟန်5:28-29မှာရေးထားပါတယ်။ဒီတော့ဒီအချက်9ချက်ကိုကျွန်တော်သိသောသူရဲ့အခြေအနေအနေနဲ့ကျွန်တော်သိရမယ်။သူ့မှာချစ်ချင်းမုန်းခြင်းမရှိဘူး၊ခံစားချက်လည်းမရှိဘူး၊အသွေးအခေါ်လည်းမရှိဘူး၊
ဘာမှမသိဘူးလူတွေနဲ့ဆက်သွယ်စရာလည်းအကြောင်းမရှိဘူးသူကတော့ဘာမှမသိတဲ့အခြေအနေမှာရှိနေတယ်အဲ့ဒါအိပ်ပျော်သောတည်သောသူတွေရဲ့အခြေအနေဖြစ်တယ်ဆိုတော့နောက်တစ်ခုရှိသေးတဲ့ကျမ်းစာထဲမှာပြောတာလူကမြေမုတ်ကိုပြတ်သွားတယ်ဆိုတဲ့အချက်ကလေးပဲဆိုတော့ဝိညာဉ်ဆိုတဲ့စကားလုံးကလူတယောက်ကိုညွန်းတဲ့အချိန်တွေရှိတယ်လို့ချစ်ချင်းမေတ္တာနဲ့ခံစားချက်တွေကိုပြောတဲ့အချိန်တွေရှိတယ်ကျွန်တော်စိတ်ဝိညာဉ်တို့ဆိုတဲ့စကားလုံးတွေကျွန်တော်သိဖို့လိုတယ် spirit တို့เนาะအဲ့ဒီစကားလုံးတွေပေါ့เนาะဆိုတော့ soul တို့ spirit တို့ဒီစကားလုံးတွေကျွန်တော်လေ့လာဖို့လိုတယ်ဆိုတော့မြေမုတ်ပြန်သွားတဲ့အကြောင်းကိုကျွန်တော်ကြည့်တဲ့အခါမှာလူကတည်ရဲ့ခန္ဓာကိုယ်ကမြေမုတ်ပြန်သွားမယ်သူ့ရဲ့ဝိညာဉ်ကတော့သူ့ကိုအရင်ပေးတော်မူရာဖျားစီကိုပြန်သွားတယ်လို့တမန်ကျမ်းစာရေးထားတယ်။အဲဒါကြောင့်ခန္ဓာနဲ့ဝိညာဉ်ဟာခွဲခြားလို့ရနေသလားဆိုတဲ့စဉ်းစားမှုမျိုးအများကြီးရှိစေတာဖြစ်တယ်။ဆိုတော့တမန်ကျမ်းစာထဲမှာနော်လူကိုဇီဝအခြေခံစုစည်းခြင်းအဖြစ်ပေါ်ပြတယ်။ပြောချင်တာကခုနပြောတာရဲ့မြေမုံနဲ့ဇီဝအသက်နဲ့ပေါင်းလိုက်တဲ့အတွက်ကြောင့်ခွဲလို့မရတဲ့ခန္ဓာကိုယ်တစ်ခုရရှိသွားတာဖြစ်တယ်။ကျွန်တော်တို့စိတ်နဲ့ကျွန်တော်တို့နဲ့ကိုခွဲလို့မရအောင်ကျွန်တော်တို့စိတ်ကလေလွင့်လေလွင့်နေမှာအခုချိန်ကျွန်တော်တို့ Zoom ထဲမှာထိုင်နေပြီးကျွန်တော်ကိုကြည့်တယ်လို့လို့နဲ့စိတ်ကဟိုးရောက်လိုက်ဒီရောက်လိုက်မေကွန်ကောက်ကငင်ကမင်းဘာလဲဘာလဲဘာလဲဘာမေးလိုက်လဲနားမလဲလို့ရှိလိမ့်မယ်စိတ်ကတခြားနေရာရောက်တယ်ဒါပေမဲ့တကယ်တမ်းခန္ဓာထဲကနေ तू ကထွက်သွားတာတော့မဟုတ်ဘူး तू ကတွေးတာပဲရှိတယ်အဲ့လိုပဲခန္ဓာစိတ်ဝိညာဉ်ကတကယ်တော့ပြောရင်စကလုံးသုံးလုံးနေနဲ့ပြောပေမဲ့ဒီပုံကိုတယောက်ထဲမှာပဲအကုန်လုံးရှိနေတာဖြစ်တယ်အဲ့ဒါကြောင့်ခန္ဓာနဲ့ဝိညာဉ်အတူတူတာရှိနေပြီးတော့သူ့ကိုတီးခြားခွဲထားပြီးတော့တတ်မှတ်လို့မရဘူးဆိုတာကျွန်တော်တို့သိရမယ်ပြောချင်တာကနာမည်ခေါ်ရင်တော့ရတယ်သူ့ရဲ့အကျိုးအကြောင်းပြောမယ်ဆိုရင်ခန္ဓာကိုယ်ကပုံတတ်တယ်အစသဖြင့်ပြောမယ်ဆိုတော့ကျွန်တော်ခွဲလို့ရတယ်ဒါပေမဲ့လည်းအဲ့ဒီနော်တကယ်တမ်းဒီလိုခွဲပြီးတော့ခွဲခြားလို့ရတဲ့ဟာမျိုးမဟုတ်ဘူးပေါ့နော်ဆိုတော့အာရံကလူဖြစ်လာတဲ့အခါမှာသူကတယောက်သူ့ရဲ့အထက်ကဇီဝကနောက်ထပ်တကောင်အထက်မှာရှိနေတဲ့ပုံစံမျိုးမဟုတ်ပဲねသူကိုယ်တိုင်ကအသက်ရှင်သောတတဝါဖြစ်တယ်เนาะအဲ့ဒါကိုကျွန်တော်နားလည်ရမှာဖြစ်တယ်ဆိုတော့တေသွားပြီဆိုရင်ရောအဲ့ဒီလူကနှချမ်းကွဲပြီးတော့တယောက်ကတဏီယာတယောက်ကတဏီယာရောက်သွားတာလားအဲ့ဒါကကျွန်တော်အခုဆက်ပြီးတော့ပြောမယ့်အကြောင်းအရာဖြစ်တယ်မြေမုံကနေလာတဲ့အတွက်ကြောင့်မြေမုံကနေဇီဝအသက်ကိုနှုတ်လိုက်တယ်ဆိုရင်ဘာမှမသိတဲ့လူတွေဖြစ်သွားတယ်ဆိုတော့တနည်းအားဖြင့်သူ့ရဲ့ဝိညာဉ်ကလည်းတည်သောဝိညာဉ်ဖြစ်သွားတာဖြစ်ပါတယ်ဆိုတော့တည်သောဝိညာဉ်လို့ကျွန်တော်ပြောလို့ရမယ်ဆိုတော့မြေကြီးကိုသူ့ခန္ဓာကိုပြန်သွားတယ်သူ့ရဲ့ဝိညာဉ်ကသူ့ခန္ဓာကိုထဲနေခွဲထွက်ပြီးတော့အတိတရားအတိဉဏ်ရှိတယ်လို့တမန်ကျမ်းစာတခါမှမရေးဘူးကျမ်းစာထဲမှာသူ့အသက်ဝိညာဉ်ထွက်သွားတယ်ဆိုတဲ့စကားလုံးရေးထားတယ်ဟုတ်တယ်နော်တွေ့ဘူးကြလားမသိဘူးတတိထားမိကြလားရေးထားတယ်ဒါပေမဲ့သူကရေးတာကအသက်ဝိညာဉ်ထွက်ပြီးတော့ခံစားချက်ရှိတယ်သူတည်နေတယ်လို့ရေးနေတာမဟုတ်ဘူးသူ့ရဲ့အသက်ထွက်သွားတယ်တည်သွားတယ်လို့ရေးချင်တာကိုအဲ့ဒီစကားလုံးနဲ့သုံးလုံးပြီးရေးတာဖြစ်တယ်ရေစကြေလ1820တဲမှာပြင့်မာသောဝိညာဉ်ကအမှန်တည်ရမယ်တည်ရမယ်လို့ပြောပါတယ်ဆိုတော့တည်ရမယ်လို့ပြောကြတဲ့ကရှင်ရမယ်လို့ပြောလို့မရဘူးဆိုတာအများအားနားလည်ဖို့လိုပါတယ်တည်သောသူရဲ့ပုံပိတ်မှာပဲမှာရှိတယ်လဲပေါ့နော်တည်တဲ့လူတွေပဲမှာရှိလို့ကျွန်တော်တို့ချင်းတွေမှာတည်တဲ့ယွာရှိတယ်။ဟိုဝိညာဉ်ယွာပေါ့ဗျာသစေယွာပေါ့အဲ့လိုမျိုးကျွန်တော်ချင်းတွေကယုံကြည်တယ်ဗျ။တခြားလူတွေလည်းရှိမှာပဲကျွန်တော်တို့နတ်စားတွေဆိုရင်ယုံမှာပဲเนาะ။လူတယောက်တည်ပြီဆိုအဲ့ဒီယွာကိုသူသွားတယ်။အဲ့ဒီတကြောင်သူ့ကိုအဝတ်စားတွေသူ့ရဲ့အကောင့်ထဲမှာထည့်ပေးတယ်။เนาะသူ့ရဲ့ပစ္စည်းတွေကျွန်တော်ထည့်ပေးတယ်။လွန်ခဲ့တဲ့တပတ်ကပေါ့ကျွန်တော်တို့ဒီ following မှာရှိတဲ့ကျွန်တော်တို့ဥပု္ပ္ပစာပြအများအားဖြစ်တဲ့ဆရာဦးတောင်ရွှေစုံသွားတယ်။သူ့ account ထဲမှာဘာတွေထည့်မလဲပေါ့နော်ကျွန်တော်တို့ပြောကြတယ်။ဒါ account ထဲမှာထည့်လဲပုတ်ဖို့ပဲရှိတာ။နှမျောစရာကြီးလို့ကျန်းစာကို तू အရန်ကြိုက်တဲ့ကျန်းစာကိုထည့်ပေးရမလားလို့ तू ဇနီးကကျွန်တော်မေးတဲ့အခါကျတော့အာထည့်ပေးတာထက်သားသမီးတွေဖိုက်ပို့မကောင်းဘူးလားလို့အဲဆိုတော့ကျွန်တော်ကအဲ့ဒါကိုကျွန်တော်အဲ့လိုပြောလိုက်တယ်။ကျွန်တော်တခါလေးကြာရင်ကျွန်တော်တို့ပတ်ဝန်းကျင်ကအဲ့လိုလှုပ်လှိရှိတဲ့အခါကျတော့ဟုတ်ဘာရယ်လို့လည်းမဟုတ်ပဲねကျွန်တော်တို့အဲ့လိုမျိုးထည့်ပေးခြင်းတဲ့အချိန်ရှိတတ်တယ်ပေါ့နော်တကယ်တော့ကျွန်တော်တို့အဲ့ဒါတွေကအချင်းကြီးပဲဖြစ်ပါတယ်ကျွန်တော်ချင်းတွေကတော့တေးပြီးဆိုရင်များသောအားဖြင့်သူ့ရဲ့သားသုံးတဲ့ပစ္စည်းတွေထည့်ပေးတာမျိုးရှိတယ်ပြီးတော့သူ့အိမ်မှာရှိတဲ့သူ့ရဲ့အဝတ်အစားတွေအကုန်လုံးကိုအမျိုးတွေစီမှာမယ်မှုဆိုပြီးတော့သူ့ကိုအမြဲတမ်းတတိယနေအောင်ဆိုပြီးအဲ့ဒီပစ္စည်းတွေပေးတတ်တယ်ပစ္စည်းသူမြောက်ပေးတယ်တော့ပြဿနာတိတ်မရှိဘူးဒါပေမဲ့သူတွက်ဆိုပြီးတော့ထုတ်သွားပြီးတော့အိမ်မှာမိသားစုတွေတောင်ဆောင်မရှိတဲ့ဟာဆောင်လလလေးတွေထည့်ပေးတယ်။နှမျောစရာကောင်းတယ်ပုတ်ဖို့ပဲရှိတဲ့ဟာ။ဆိုတော့
လူတွေကတေးပြီးဆိုရင်ရွာတရွာမှာအကုန်လုံးစုပြုံကြတယ်ဆိုတဲ့ယုံကြည်မှုမျိုးရှိတယ်။ကျမ်းစာကိုကျွန်တော်မေးကြည့်အောင်။ဓမ္မဟောင်းကျမ်းထဲမှာတည်သောသူတို့သွားသောနေရာကိုရှောလ်လို့ခေါ်တယ်။ဟေဘရဲစကားမှာရှောလ်ပေါ့နော်။ရှောလ်လို့လည်းတချို့ကအတန်ထွက်တယ်ရှောလ်ဆိုပြီးတော့ဓမ္မတစ်မှာတော့ Greek လို့မျိုးကတော့ Hades ဆိုပြီးတော့အတန်ထွက်တယ်။ဆိုတော့ Sheol နဲ့ Hades နှစ်မျိုးရှိတယ်။မြန်မာလိုဘာသာပြန်တာမရဏနိုင်ငံလို့ဘာသာပြန်တယ်။ကဲအဲ့ဒီစကားလုံးကိုနားထောင်ရှိပါအောင်မရဏနိုင်ငံဆိုတော့တနည်းအားမှာနိုင်ငံတစ်ခုရှိတာလည်းမတူဘူးလား။ကျွန်တော်တို့ရအတုံးတုံးကိုကမရဏနိုင်ငံဆိုတဲ့အတုံးတုံးကိုကတနည်းအားမှာနိုင်ငံတစ်ခုရှိပြီးတော့လူတွေအဲ့ဒီမှာအဲ့ဒီနိုင်ငံတော်ထဲမှာရောက်တယ်လို့မျိုးနဲ့နည်းနည်းခံစားဆရာပဲ။မြန်မာစကားလုံးကိုဆရာယုဒတန်ကဘာသာပြန်ပေးလိုက်တာဖြစ်ပါလေဆိုတော့မရဏနိုင်ငံဆိုတော့နိုင်ငံတစ်ခုခုရှိနေတယ်လို့ပေါ့နော်တကယ်တော့ရိုးရိုးစကားလုံးနဲ့ပြောရင်ပါလေတိလားတင်းကြိုင်တဲ့တင်းကြိုင်ကုန်တဲ့မရဏနိုင်ငံသွားမလားတင်းကြိုင်ကုန်သွားမလားဆိုတော့သူများပြောလိုက်မယ်တင်းကြိုင်ကုန်ပဲသွားချင်တယ်လို့ပြောလိုက်မယ်တကယ်တော့နှစ်ခုစလုံးအတူတူပါပဲမရဏနိုင်ငံဆိုတာတမချန်းစာထဲမှာမရဏနိုင်ငံမရဏနိုင်ငံလို့သုံးပြီးဆိုရင်အဲ့ဒါတင်းကြိုင်ကုန်ကိုပြောနေတာဖြစ်တယ်ဆိုတော့ကမောင်ကျန်ဆာလန်89 48မှာနော်ဖြောင့်မတ်တော်သူဖြစ်စေဆိုးရုပ်တော်သူဖြစ်စေတည်တော်သူအားလုံးကအဲ့ဒီမရဏနိုင်ငံကိုသွားတဲ့အကြောင်းရေးထားတယ်ကမောင်ကျန်39ငွေ35ထဲမှာမရဏနိုင်ငံရှီအောလ်ထဲမှာဆင်းသက်တော့မယ်ဆိုပြီးယာကုပ်ကပြောတယ်နော်တောလေအကျန်16ငွေ30ထဲမှာမြေကြီးကြီးကွဲပွင့်လဲတဲ့ဆိုးရုပ်တော်ကောရာနဲ့သူ့ရဲ့အပေါင်းအဖော်တို့ကအသက်ရှင်လက်သေးမင်းရဲ့နိုင်ငံရှေအောလ်ထဲကိုဆင်းသွားကြတယ်လို့ပြောတယ်ဆိုတော့ယာကုပ်ကမရဏနိုင်ငံဆင်းတယ်ဒါပေမဲ့ကောရာဆိုးတဲ့လူလည်းမရဏနိုင်ငံဆင်းတယ်ဆိုတော့သူတို့နှစ်ယောက်ဆင်းတဲ့နေရာတူတယ်ဆိုတော့ယာကုပ်လိုယုံကြည်သူကလည်းမရဏနိုင်ငံရောက်တယ်ကောရာလိုဆိုးညစ်သူလည်းမရဏနိုင်ငံရောက်တယ်ဆိုတော့ဘာကိုပြောနေတာလဲဆိုတော့အဲ့ဒီနိုင်ငံကတင်းကြိုင်ကုန်းကိုပဲပြောနေတာဖြစ်တယ်ပြောချင်တာအကုန်လုံးသိရင်အတူတူပဲရောက်တဲ့နေရာတူတူပဲဖြစ်တယ်ဒါပေမဲ့ဒါဆိုရင်သူများမေးမယ်ဒါဆိုငါတို့ယုံကြည်သူတွေရောတည်ရင်ပဲရောက်မလဲအကုန်လုံးမရဏနိုင်ငံရောက်မှာဒါပေမဲ့တခင်ပြန်ကြွလာတဲ့နေ့မှပဲကျွန်တော်တို့ရဲ့ကွဲပြားမှုတွေ့ရမှာဖြစ်တယ်အခုချိန်တော့လောလောဆယ်တည်ရင်အကုန်လုံးတူတူပဲဖြစ်တယ်ယုံကြည်သူရောမယုံကြည်သူရောပေါ့နော်ဆိုတော့တခင်ယေရှုကတည်တော့အချိန်အခါမှာသူလည်းပဲရောက်သွားလဲမရဏနိုင်ငံကိုရောက်သွားတယ်မရဏနိုင်ငံလို့ပြောတဲ့အခါမှာပဲရောလဲတင်းကြိုင်ကိုရောက်သွားတာဖြစ်တယ် Hades Hades ဆိုတဲ့ဟေဒီဆိုတဲ့နေရာသူရောက်သွားတာဖြစ်တယ်။သူ့ရဲ့ရှင်ပြန်ထမြောက်ချိန်မှာသူ့ရဲ့ဝိညာဉ်ကိုမရဏနိုင်ငံနဲ့ပြစ်မထားခဲ့ပါဘူးလို့တမန်တော်ဝိတုခိုင်းနှစ်အငယ်29 37မှာရေးထားတယ်။သူ့ကိုဘယ်မှာမပြစ်ထားရလဲဆိုတော့ဟေဒီဆိုတဲ့တင်းကြိုင်ကုန်းထဲမှာခရစ်တော်ကိုအလောင်းကောင်ကိုမပြစ်ထားပါဘူးလို့ပြောတယ်။အဲဒါကြောင့်တမန်တော်ဝိတုခိုင်းနှစ်ထဲမှာဒါဝိဒ်ဒီကောင်းကင်မသက်သေးဘူးတဲ့။ဘာဖြစ်လို့လဲသူ့ရဲ့ခန္ဓာကိုယ်ကအခုထိမရဏနိုင်ငံသည်ဟူသောတင်းကြိုင်ထဲမှာရှိနေတော့မယ်။သခင်ယေရှုကတော့အဲ့ဒီမရဏနိုင်ငံမှာမရှိတော့ဘူးလို့ပြောနေခြင်းဖြစ်ပါတယ်။ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင်အဲ့ဒီမရဏနိုင်ငံမှာအတိတရားရှိနေတယ်လို့ကျမ်းစာကဖော်ပြပေးနေတာမဟုတ်ပါဘူး။တည်ခြင်းတရားကိုပြောတာဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်။အဲ့ဒီမရဏနိုင်ငံကနေတည်တော်သူတွေကိုပြန်ပြီးပေးအပ်မဲ့အကြောင်းဗျာဒိတ်ကျမ်း20အငယ်73မှာရေးထားတယ်။တည်တဲ့လူတွေတင်းပင်လယ်ထဲမှာတည်တဲ့လူတွေအဲ့ဒီမရဏနိုင်ငံပို့ပေးမယ်သူတို့တည်တဲ့နေရာကနေပြန်ပို့ပေးပြီးတော့ပြန်ပြီးတော့ရှင်တန်ခွင့်တနည်းချံဖရပြန်ပေးမယ်အဲ့ဒါခဏနေပြန်သွားမယ်ဆိုတော့တမချန်းစာကခန္ဓာကိုယ်ကမရဏနိုင်ငံသွားတာတခုတည်းပေါ်ပြတာမဟုတ်ပဲနဲ့သူ့ရဲ့ဝိညာဉ်ကဖရသခင်စီပြန်သွားတယ်လို့ကျမ်းစာတစ်ချက်မှာရေးထားတယ်ဗျအဲ့ဒီကျမ်းချက်ကိုပဲအခြေပြုပြီးတော့လူတွေကအဲ့လိုယုံနေတာဖြစ်တယ်ဒေသနာ7ငယ်ခွန်ထဲမှာမြေမုန်ဒီနေရင်မြေတို့၎င်းဝိညာဉ်ဒီအရင်ပေးတော်မူသောဘုရားသခင်ထံတော်သို့၎င်းပြန်သွားရလိမ့်မည်လို့ရေးထားပါတယ်။ဆိုတော့မြေမုတ်မြေကြီးပြန်ဖြစ်တာတော့ဒါကျွန်တော်တို့ရှင်းတယ်ဟုတ်တယ်နော်။နားလည်တယ်ရှင်းတယ်။မြေကြီးကမြေမုတ်သွားတာရှင်းတယ်။ဒါပေမဲ့ရှုပ်စေတာကဘာလဲဆိုတော့ဝိညာဉ်ဒီအရင်ပေးတော်မူသောဘုရားသခင်ထံတော်ပြန်သွားရလိမ့်မည်လို့ပြောတဲ့အခါမှာအဲဒါကကျွန်တော်တို့ရှုပ်စေတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီဝိညာဉ်ဆိုတဲ့ဝေါ်ဟာရကကျွန်တော်အခုနားလည်နေတာကမတည်ပဲနဲ့ရှောက်သွားနေတဲ့အကောင်တကောင်လို့နားလည်ထားတဲ့အတွက်ကြောင့်ဘုရားစီပြန်သွားရမယ်လို့ပြောတဲ့အခါမှာဖယားစီမှာအသက်ရှင်ပြီးတော့ဝမ်းသာမယ်ဖယားကိုချီးမွမ်းမယ်လို့အဲ့လိုကျွန်တော်တို့တထစ်ချယုံကြည်နေတာဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဒါကိုလိုရာဆွဲပြီးပြောတဲ့တရားဟောဆရာတွေကဘယ်လိုပြောဆိုတော့เนาะယုံကြည်သူကဖယားသခင်စီယုံကြည်သူရဲ့ဝိညာဉ်ကအရင်ပေးတော်မူသောဖယားသခင်စီပြန်သွားတယ်လို့သူတို့ဟောလို့ရှိတယ်။တမန်ကျမ်းစာတကယ်ပြောတဲ့ဒေသနာကျမ်းအခန်းကြီး7ကပြောချင်တဲ့အရာကယုံကြည်သူရော
မယုံကြည်သူရောဖြောင့်မတ်သူရောဆိုးယုတ်သူရောအားလုံးတေရဲ့မြေကြီးဖြစ်မယ်အရင်ပေးတော်မူတဲ့ဖရာသခင်စီမှာအသက်ပေးတဲ့ဖရာစီမှာသူရဲ့ဝိညာဉ်ပြန်သွားမယ်တနည်းအားဖြင့်ပြန်သွားမယ်လို့ပြောတဲ့အခါမှာတေသွားမယ်ဖရာယုတ်သိမ့်မယ်လို့ပြောတာပဲဖြစ်တယ်အသက်ရှင်ပြီးဟိုမှာပြောနေမယ်ခံစားနေမယ်လို့ပြောတာမဟုတ်ဘူးเนาะအဲ့ဒီကြောင့်တမန်ကျမ်းစာကလူကတည်ပြီးတဲ့နောက်မှာဆက်လက်အသက်ရှင်နေသေးတယ်လို့သွန်သင်ခြင်းကိုစန့်ကျင်တယ်ဆိုတာတွေ့ရတယ်။တမန်ကျမ်းစာထဲမှာဝိညာဉ်ဆိုတဲ့ဟေဘရဲစကားလုံး ruah ဆိုတဲ့စကားလုံးပေါ့နော် ruah လို့အတန်ထွက်တယ်နော်။ ruah ဆိုတဲ့စကားလုံးနဲ့ greek မှာ pneuma လို့ခေါ်တယ်နော်။ pneuma ဆိုတဲ့အရာခန္ဓာကိုယ်မရှိဘဲတည်ချရည်တည်နိုင်တဲ့အတိအញ្ញံရှိတယ်လို့ညွှန်းနေခြင်းမဟုတ်ဘူး။ ruah ဖြစ်စေ pneuma ဖြစ်စေဒီနှစ်ခုကခန္ဓာကိုယ်မရှိတဲ့သူအသက်ဆက်ရှင်နေတယ်ပြီးတော့အသက်ဝင်လှုပ်ရှားနေတယ်တိနေတယ်လို့ပြောတာမဟုတ်ဘူးဒီစကလုံးတွေကိုပဲကျမ်းစာထဲမှာတရိစ္ဆာန်တွေစီမှာလည်းတုံးထားတာတွေ့ရတယ်เนาะဆိုတော့ဒိဋ္ဌနာကျမ်း36ကနေ27ကိုကျွန်တော်ဖတ်မယ်เนาะကျွန်တော်တို့အရန်အောင်ဆရာကောင်းတဲ့အရာပေါ့เนาะကျွန်တော်ငငယ်တော့ကတရားဟောချက်ကြတာဆရာပါစတုစထာကတရားဟောတယ်နင်တို့ကျက်ဖကြီးတတ်တဲ့အခါမှာတဲ့နောက်တနေ့မနေ့မှာကျက်ဖတွန်တာကြားဘူးလားတဲ့အဲ့ဒီရဲ့ဝိညာဉ်ပေါ့နော်ကျက်ဖရဲ့ဝိညာဉ်လာတွန်တာကြားဘူးလားတဲ့ကျက်ဖကျွန်တော်တခါမှမကြားဘူးပါဘူးနော်ဆိုတော့လူသားတွေ့ကြုံသောအမှုကိုတရိษံတွေ့ကြုံသက်ဤတဲ့ဩလူသားနဲ့တရိษံနဲ့တွေ့ကြုံတတ်တဲ့ဟာတူတယ်လို့ပြောထားတယ်တည်တဲ့နေရာမှာပေါ့နော်ထိုသူနှုတ်ဦးတို့ဒီတဲ့တပါးသီးသောအမှုကိုတွေ့ကြုံလေတအူးတည်တကယ်လို့တအူးတည်ဤတဲ့တအူးလို့ပြောတာတရိษံကိုပဲပြောတာနော်လူတည်တယ်လို့ပဲတရိษံနဲ့တည်တယ်တဲ့အလုံးစုံတို့ဒီအသက်တမျိုးတည်းရှိတို့ဖြစ်ရဲ့လူဒီတရိษံတဲ့ထူးမြတ်သောအကြောင်းမရှိတဲ့တရိษံတဲ့လူကမထူးပါဘူးတဲ့အလုံးစုံတို့ဒီတကူတီးသောအယက်၌ရောက်တတ်ကြ၏ဘယ်ရောက်တာလဲမရဏနိုင်ငံကိုရောက်တာအလုံးစုံတို့ဒီမြေမုံထဲကဖြစ်တည်နေအညီတဲ့မြေမုံထဲတို့ပြန်သွား၏တရိษံလည်းဘာနဲ့လှုပ်ထားလဲမြေမုံနဲ့လှုပ်ထားတယ်ကပောက်ချခိုင်းနှစ်ကိုဖတ်ပါတို့ရရအထက်တို့တက်သောလူသားဤဝိညာဉ်ဓူဝလို့ပြောတာနော်ဝိညာဉ်ကို၎င်းတဲ့အောက်အယက်မြေတို့ဆင်းတက်သောတရိษံဤဝိညာဉ်အဲ့ဒါရောပဲစကလုံးသုံးမယ်လို့ထင်တယ်ဓူဝပဲသုံးထားတယ်အဲ့ဒါကြောင့်လူရဲ့ဝိညာဉ်လို့ပြောတဲ့ဓူဝနဲ့တရိษံရဲ့ဝိညာဉ်လို့သုံးတဲ့ဓူဝအတူတူပဲဖြစ်တယ်မူရင်းစကလုံးမှာနော်မြန်မာစာမှာလည်းတူတူပဲဝိညာဉ်လို့ပဲသုံးထားတယ်အဘယ်သူပိုင်းခြား၍တည်နိုင်သနည်းတဲ့ပြောတာဆိုတော့တရိษံမှာလဲရောရှိတယ်ဝိညာဉ်ရှိတယ်လူမှာလဲဝိညာဉ်ရှိတယ်ဘာဖြစ်လို့လူဝိညာဉ်ကြတော့အသက်ရှင်တယ်လို့ကျွန်တော်ယုံပြီးတော့တရိษံဝိညာဉ်ကြတော့မနေ့ညတတ်စားတဲ့ကြက်ဖကြီးဒီနေ့ပြန်လာတွန်တယ်ဆိုတာမျိုးကျွန်တော်တို့မှာမရှိတာလဲလိန်လယ်မှုကြီးဖြစ်တယ်เนาะဘာဖြစ်လို့လဲဒီနှစ်ခုကအတူတူပဲတည်ခြင်းတရားမှာအတူတူပဲဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကထူးတာတစ်ခုရှိတယ်ကျွန်တော်တို့ကအမှားအမှန်ပိုင်းခြားနိုင်တယ်အဲ့ဒီကြောင့်ဒီနေ့မှာဖခင်ကခန္ဓာစိတ်ဝိညာဉ်ကိုရှင်ပြန်ထမြောက်စေပြီးတော့ပြန်ရွေးมาဖြစ်တယ်ကောင်းကင်နိုင်ငံရမှာကဝိညာဉ်ပဲရမှာလားခန္ဓာကိုယ်လည်းပါလားခန္ဓာကိုယ်ပါတယ်ကျွန်တော်တို့ဘယ်မှာဥပမာရှိလဲခရစ်တော်ကိုယ်တိုင်ခန္ဓာနဲ့ထမြောက်တာလားဝိညာဉ်ထမြောက်တာလားခန္ဓာထမြောက်တာဖြစ်တယ်အဲ့ဒီလိုပဲတည်သောသူတွေကထမြောက်ခြင်းရှိမှာဖြစ်တယ်အဲ့ဒါကတမန်ကျမ်းစာရဲ့အတိုင်းဖြစ်ပါတယ်အဲ့ဒီကြောင့်တည်တဲ့အချိန်မှာလူနဲ့တရိษံကြားမှာဘာမှခြားနာခြင်းမရှိဘူးဆိုတာကျွန်တော်သိရတယ်ဆိုတော့အဲ့ဒီတကြအဲ့ဒီရွာဆိုတဲ့အရာကနော်တီးတန့်လျှောက်သွားလို့ရတဲ့အကောင်တကောင်မျိုးမဟုတ်ဘူးလူတွေကဒီလိုယုံကြည်ကြတယ်ဒီခန္ဓာကိုယ်ကြီးအခွန်ကြီးဖြစ်တဲ့အထဲမှာနောက်တကောင်ရှိတယ်အဲ့ဒါဝိညာဉ်ဖြစ်တယ်အဲ့လိုယုံကြည်ကြတယ်ဒါဟာမာယုနဲ့ယုံကြည်ခြင်းဖြစ်တယ်ကျွန်တော်တို့ဗီဒီယိုဇလန်းကြည့်မလားတရားဟောချက်တွေတချို့ကြည့်မလားအဲ့ဒီလိုပဲဟောပြောနေကြတာကျွန်တော်တွေ့ရတယ်ဆိုတော့ခန္ဓာကိုယ်ထဲကနေထွက်သွားတဲ့ဝိညာဉ်ကတီးခြားရပ်တည်နိုင်တယ်လို့ကျမ်းစာကမဆိုလိုဘူးမညွှန်းထားဘူးအဲ့ဒီ raw ဆိုတဲ့ထွက်တဲ့ဝင်တဲ့ဟာတရိษံမှာလည်းရှိတယ်လူမှာလည်းရှိတယ်ဇီဝအသက်ကိုပြောတာဖြစ်တယ်အတူတူပဲတရိษံမှာလည်းရှိတယ်လူမှာလည်းရှိတယ်ဆိုတော့တမန်ကျမ်းစာတအုပ်လုံးကညှို့ညွတ်ချင်းရှိတဲ့အတွက်ကြောင့်ကျမ်းစာကလူကအဲ့ဒီလိုမရှိတဲ့အကြောင်းပြောပြီးဆိုရင်เนาะအဲ့ဒါကျွန်တော်တို့နားလည်ဖို့ကတမန်ကျမ်းစာတအုပ်လုံးထဲမှာသွန်သင်မှုတွေအကုန်လုံးတူတယ်ဒီတော့နည်းနည်းလေးဒွိဖဖြစ်เสียရှိတဲ့စကားလုံးတွေပါလာတယ်ဆိုရင်ကျွန်တော်တို့ကျမ်းစာတစ်ခုနဲ့တစ်ခုနိုင်ရှင်ပြီးတော့ဆုံးလင်းအာကောင်းမှုဆိုတာလေ့လာဖို့လိုအပ်တယ်ဆိုတော့တချို့သောခရိယန်တွေက
လူတယောက်သေးပြီဆိုရင်တော့ကောင်းခင်ရောက်ပြီလို့အဲ့လိုနားလဲကြားတယ်ရှင်ပြန်ထမြောက်ခြင်းကိုလည်းတိတ်ပြီးတော့မယုံတော့ဘူးအရင်တော့ငါကျွန်တော်တို့ရဲ့ hymnal တွေအချင်းတွေနားထောင်မယ်ဆိုရင်เนาะရှင်ပြန်ထမြောက်ခြင်းအကြောင်းကိုကျွန်တော်တို့ဟိုကောင်းကောင်းမွန်မွန်ယုံကြည်ကြတယ်တဘိုးမုတ်တဲ့အချိန်မှာလူတွေထမယ်ဆိုတဲ့တချင်းတွေ hymnal ထဲမှာပါတယ်ဒါပေမဲ့ဒီနောက်ပိုင်းမှာကျတော့လူတွေတည်ရင်တခါတည်းကောင်းကင်ရောက်တယ်လို့ပဲအဲ့လိုသွန်သင်ပြီးတော့ယုံကြည်နေကြတယ်ကျွန်တော်တို့ထဲကလူတွေရောမသားအိမ်တွေပါတွေတွားရအပြန်မှာနည်းနည်းစပင်ထောင်းတာတွေရှိလားကြက်သိမ်းမွေးထတာတွေကြုံဘူးကြလားမသိဘူးဘာကိုကြောက်တာလဲမသိဘူးကျွန်တော်တို့ကြောက်တတ်တယ်နော်မယုံဘူးမယုံဘူးသာပြောတာကြောက်တော့ကြောက်တာပဲနော်နည်းနည်းတည်တဲ့လူနည်းနည်းရုပ်ဆိုးပူတောင်ကြောက်သေးတယ်ရုပ်ဆိုးတယ်ဆိုတော့ပုတ်လာတော့ကျွန်တော်တွေ့ရင်ပေါ့နော်ဆိုတော့တည်ပြီးတော့အသိဉာဏ်ရှိတယ်ဆိုတော့ဝိညာဉ်ကြောင့်ထောက်ပံ့တဲ့ကျန်းစာတစ်ခုမှမရှိဘူးဆိုတာကျန်းစာနဲ့အနေနဲ့ကျွန်တော်သိရတယ်နော်ဆိုတော့တေခြင်းဟာအတိညာဉ်ကိုရက်စဲပြစ်လိုက်တာဖြစ်တဲ့ကြောင့်ကျန်းစာထဲမှာတိတိကျကျဖော်ပြတယ်။ဒါဆိုရင်လိပ်ပြခေါ်တဲ့ကိစ္စကျွန်တော်နည်းနည်းဆွေးနွေးမယ်။ဒါမှမဟုတ်ဝိညာဉ်ပြန်ခေါ်တဲ့ကိစ္စဝိညာဉ်နဲ့စကားပြောတဲ့ကိစ္စ။ဆိုတော့ဒီမှာကျန်းစာထဲမှာနှတ်ဝင်သူတွေဘေးရင်ဆုံးအတက်လုတ်တဲ့လူတွေအားလုံးကဒီလိုလိပ်ပြခေါ်ခြင်းအတက်ကိုသူတို့တတ်တယ်။ဒါကဒီမှာကျန်းစာကဒီလိုလူတွေကိုလုံးဝမကြိုက်ဘူးဆိုတာတော့ကျွန်တော်သိပြီးသားဖြစ်တယ်။ကပ္ပဝဇ္ဇံ3အငယ်4မှာတင်းဒီဤကံအမှန်တရားမီလို့ပြောထားတဲ့စကားကို3-4မှာဤကံအမှန်တရားမီမဟုတ်လို့စာသားကပြောတယ်အဲ့ဒါဟာပထမဆုံးချိန်လိမ်လည်ခြင်းဖြစ်တယ်အဲ့ဒီလိမ်လည်ခြင်းမှာဝိညာဉ်ကတည်လို့မရပါဘူးလို့စာသားကညှင်းချက်ထုတ်လိုက်တာဖြစ်တယ်ဆိုတော့ဒီကနေ့ဝိညာဉ်တည်လို့မရဘူးလို့ယုံကြည်တဲ့လူတွေကဖခင်ကစာရင်တည်မယ်လို့ပြောတာကိုယုံတဲ့လူတွေလားစာသားကဤကံအမှန်တရားမီမဟုတ်နဲ့တေတော့မတေရပါဘူးတခုခုတော့ရှင်ပါသေးတယ်ဆိုတဲ့အတိတ်ပဲမျိုးနဲ့ဤကံအမှန်တရားမီမဟုတ်လို့ပြောတာကိုယုံတာလားလို့ကြည့်မယ်ဆိုရင်အဲ့ဒီစာတန်ပြောတဲ့စကားကိုယုံနေတာဖြစ်တယ်သူ့ရဲ့စကားကဝိညာဉ်မတည်နိုင်ပါဘူးဆိုတဲ့စကားကိုပြောနေတာဖြစ်တဲ့အတွက်ကြောင့်ယေဇကျေလ 18:20 ထဲမှာပြစ်မှားသောဝိညာဉ်ကအသေးခံရမယ်လို့ဖခင်ပြောတဲ့အတွက်ကြောင့်ဖခင်ကတည်မယ်လို့ပြောရင်ကျွန်တော်တို့ကတည်မယ်လို့ယုံကြည်ရမှာဖြစ်တယ်တနည်းအားဖြင့်စာတန်ကကျွန်တော်တို့ဘယ်လိုလိမ်လဲဆိုတော့လူတယောက်ကဘလောက်ပဲအပြစ်လုပ်လို့တည်လို့မရတော့ဘူးလို့ပြောတာဖြစ်တယ်။ဒါကြောက်စရာကောင်းတယ်နော်လူကမတည်တတ်ဘူးလို့သင်ပေးနေတာဖြစ်တယ်။ကျွန်တော်တို့ကတမန်ကျမ်းစာအရကျွန်တော်တို့အသက်ရှင်ခြင်းနဲ့ဆိုရင်ဖယောင်းယုံကြည်ရမယ်။စာတန်ကတော့မဟုတ်ဘူးနဲ့တက်ဘလောက်ပဲနေဆိုးဆိုးနဲ့အသက်တော့ဘယ်တော့မှတည်မှာမဟုတ်ဘူး။ငရဲတဲ့မှာအသက်သာဝရအသက်ရှင်မယ်လို့ကျွန်တော်တို့လိမ်နေတာဖြစ်တယ်။တမန်ကျမ်းစာအတူတင်ချက်နဲ့ဓာတ်ရိုက်ဆန့်ကျင်နေတဲ့အကြောင်းကျွန်တော်တွေ့ရတယ်။အဲ့ဒါဘယ်ကနေမြစ်ဖြားခံလာလဲဆိုတော့ပလေတိုရဲ့အတွေးခေါ်နေမြစ်ဖြားခံလာတာဖြစ်တယ်။ပလေတိုကသူ့ရဲ့ဆရာကြီးစီကနေဖြစ်တဲ့ဆိုကရတီတို့ဘာလို့စီကနေသူလာယူလာဟန်ရှိတယ်။ဆိုတော့ဟိုအီဂျစ်မှာအရင်တုန်းကလူတယောက်တည်ပြီးဆိုရင်ဝိညာဉ်ကမတည်ဘူးဆိုတော့ပီရမစ်တွေဆောက်ပြီးတော့သူတို့ရဲ့ဖာရောတွေတည်ပြီးဆိုရင်သူနဲ့အတူသူရဲ့ဂျွန်တွေအကုန်လုံးကိုတကြူပြလိုက်တယ်အဲ့ဒီယုံကြည်ခြင်းကိုဆိုကရတီကရလာပြီးတော့သူ့ရဲ့တပည့်တွေထဲကပလေတိုကနော်တပည့်တွေထဲကပလေတိုကရရှိသွားတယ်အဲ့ဒါကြောင့်နော်ပလေတိုရဲ့အတွေးအခေါ်မှာလူကတကယ်တော့အရေးဖြစ်တယ်လို့ယုံကြည်တယ်နော်ကျွန်တော်တို့တွေအားလုံးကအရေးဖြစ်တယ်လို့သူကယုံကြည်တယ်တကယ်အစ်စ်အမှန်ကမတွေးရဘူးသူကဝိညာဉ်သဘောရှိဖြစ်တယ်လို့သူကယုံကြည်တာဖြစ်တယ်ကျွန်တော်ဒီခန္ဓာကိုယ်ခဏငါးပြီးတော့ဒီခန္ဓာကိုယ်တည်းခဏဝင်တယ်လို့ပလေတိုကယုံကြည်တယ်။ဆိုတော့ဥပမာသူ့ရဲ့ဥပမာကပါလဲဆိုတော့ဂလာထိုင်းတစ်ခုဂလာထိုင်းတစ်လုံးဆိုပါစို့။အဲ့ဒီဂလာထိုင်းကတကယ်တော့အရေးပဲဖြစ်တယ်တဲ့။အစ်စ်အမှန်ကအဲ့ဒီဂလာထိုင်းကိုဖန်တီးလိုက်တဲ့လူရဲ့ခေါင်းထဲမှာရှိတယ်တဲ့။ထိုနည်း၎င်းပဲကျွန်တော်တို့ဟာအစ်စ်တွေမဟုတ်ဘူးတဲ့ကျွန်တော်တို့အခွန်တွေပဲတဲ့ပြောချင်တာအေးပေါ့အခွန်တွေပဲပေါ့နော်။အထဲမှာကျွန်တော်တို့အထဲမှာတကယ်တမ်းအသက်ရှင်နေတဲ့ဝိညာဉ်တစ်ခုရှိတယ်တကယ်လို့ဒီခန္ဓာကိုယ်က expire ဖြစ်သွားတယ်တက်တန်းကုန်သွားပြီဆိုရင်အဲ့ဒီဝိညာဉ်ကထွက်သွားပြီးတော့တခြားတဏှာမှာသူတခုခုဆက်ဖြစ်နေအောင်မယ်ဆိုတဲ့ယုံကြည်ချက်သူ့မှာရှိတယ်အဲ့ဒီယုံကြည်ချက်ဟာခရိယန်တွေထဲမှာတိတ်ကိုလွှမ်းမိုးလာတာဖြစ်တယ်ပလေတိုရဲ့အတွေးအခေါ်က dualism လို့ခေါ်ပါတယ်နော်လူကတခုတည်းမဟုတ်နှစ်ခုရှိနေတယ်ဆိုတဲ့ယုံကြည်ခြင်းဖြစ်အဲ့ဒါကခရိယန်ဘာသာထဲကိုတအားလွမ်းမိုးလာတဲ့အတွက်ကြောင့်ဒီကနေ့ထိကြီးစိုးနေပြီးတော့လူကတည်ရယ်เนาะသူကခရိယန်ပုံစံနဲ့ပြောင်းလိုက်တဲ့အခါကျရေခါမြေခါစကားလုံးเนาะ contextualize လုပ်လိုက်တဲ့အခါကျလူကတကယ်တော့အမူရင်းကဖျားဆီးရလာတာဖြစ်တဲ့ဝိညာဉ်ဖြစ်တယ်တကယ်တော့ဒီခန္ဓာကိုယ်အခွန်ပဲဖြစ်တယ်
တည်သွားပြီဆိုအဲ့ဒီဝိညာဉ်ကနော်ဖျားစီမှာတိတ်နေဒါမှမဟုတ်ငရဲရောက်မယ်အဲ့ဒီလိုယုံကြည်နေခြင်းဖြစ်တယ်တကယ်တော့တည်သောသူတွေကဖျားသခင်ရဲ့ရှေ့မှာအသက်ရှင်နေခဲ့မယ်ဆိုရင်ဆိုတဲ့စဉ်းစားမှုမျိုးလူတွေကရှိလာတယ်အဲ့လိုစဉ်းစားလာတဲ့အခါဒါဆိုရင်အဲ့ဒီဝိညာဉ်တွေကမြေကြီးကိုဝန်ဆောင်မှုတွေမြေကြီးရဲ့လိုအပ်မှုတွေပြန်ပြီးလုပ်ပေးနိုင်မှာပဲတခါတလေလိုအဲ့လုပ်ပေးရမှာပဲလို့ယုံကြည်လာတယ်လူတယောက်တည်ပြီးမှကောင်းကင်ရောက်ပြီးတော့ပျော်ရွှင်နေတယ်ဆိုရင်ဒါဆိုရင်ကောင်းကင်မရောက်တဲ့လူတွေပဲရောက်နေတယ်လေဆိုတဲ့အစသဖြင့်ညွန်ကြားချက်တွေအဲ့ဒီတေပိသားလူတွေစီကနေမျောလင့်လာတယ်အဲ့ဒီဟာကိုအခြေခံပြီးတော့စာတန်ကမလုပ်လာလဲဆိုတော့သူ့ရဲ့ကောင်းကင်တမန်တွေနဲ့ပေါင်းပြီးတော့လူတွေကိုလိမ့်ဖို့ကြိုးစားလာတာဖြစ်တယ်ဆိုတော့ကျွန်တော်တို့အာတုဘအိမ်သွားပြီးပြန်လာတဲ့အခါမှာခြေတန်တွေကြားရဘူးလားတော့မသိဘူးပေါ့နော်ကျွန်တော်တို့ငယ်ငယ်တုန်းကအဲ့လိုခြေတန်ကြားရကျွန်တော်ကြားဘူးတယ်ချင်းတောင်မှာချင်းတယ်ပါလို့လဲဆိုအဲ့လိုနောက်မှာလိုက်လာတဲ့အတန်တွေကြားရင်လက်မကိုကိုက်ပြီးတော့နော်ရိုက်ရတဲ့ဒီလိုငုံကြည့်ရင်နော်လိုက်လာတဲ့လူကိုတွေ့ရတယ်တဲ့ကျွန်တော်လည်းအချိန်ချင်းလောက်တာပဲတခါမှတော့မတွေ့ဘူးပေါ့တော့တွေ့ဘူးချင်တာပေါ့လိုက်လာများလိုက်လာမလားပေါ့နော်မတားအိမ်ကနေပြရင်ကျွန်တော်လက်မလေးကိုကိုက်ပြီးတော့ရိုင်းကြတဲ့နေအောက်ကိုငုံကြည့်တာတခါမှတော့မတွေ့ဘူးပေါ့နော်ငငယ်တော့ကဘလောက်အားလဲဆိုတော့ခွေးတွေတရိတ်ဆန်တွေကအဲ့လိုအကောင်းဆုံးဝါးတွေမြင်တတ်တယ်တဲ့အဲ့ဒါကြောင့်ခွေးရဲ့မျက်ချီးတွေကိုကိုယ့်မျက်ချီးမှာတုတ်ရဲအဲ့ဒါတွေမြင်နိုင်လဲဆိုတော့အိမ်မှာမွေးထားတဲ့ကြောင်တွေခွေးတွေမျက်ချီးတွေကျွန်တော်မျက်စိမှာတုတ်ပြီးတော့အရန်တွေ့ချင်တာတခါမှမတွေ့ခဲ့ဘူးပေါ့နော်ကျွန်တော်တို့ဟာလိမ်လည်ခြင်းခံရတယ်ဒါပေမဲ့ကျွန်တော်တို့တကယ်ခြောက်တာမရှိဘူးလားရှိတယ်ဗျတကယ်ခြောက်တာရှိတယ်ယုံလားတော့မသိဘူးကျွန်တော်လည်းကိုတွေ့ပေါ့နော်ရှိတယ်ကျွန်တော်ရောက်ွက်မှာဆိုအထူးသဖြင့်အစိမ့်တွေတွေဆိုတအားခြောက်တာဟုတ်တယ်နော်အဲ့ဒါတော့ညင်လို့မရဒါဆိုရင်အဲ့ဒါတွေကဘယ်ရလာလဲအဲ့ဒီတည်တဲ့လူရဲ့ဝိညာဉ်ကပဲခြောက်နေရလားဆိုတော့မဟုတ်ပါဘူးခုနပြောတဲ့အတိုင်းပဲဒီလူတွေတည်သွားရင်ရှင်သေးတယ်ဆိုတဲ့ယုံကြည်ချက်ရှိတဲ့တကြောင်ဒါဆိုဒီရှင်သေးတဲ့လူတွေအဖြစ်ငါတို့ဟန်ဆောင်လိုက်မယ်ဆိုရင်လူတွေတရားပို့ယုံမယ်ဆိုတဲ့တကြောင်စာတန်နဲ့သူ့ရဲ့အပေါင်းအဖော်ကအဲ့ဒီလိုဟန်ဆောင်တာဖြစ်တယ်အဲ့လိုဟန်ဆောင်တဲ့အခါကျတော့အဲ့လိုလူအဲ့ဒီတည်ပြီးသားလူတွေကိုကြုံတဲ့လူတွေကပို့ပြီးယုံတယ်ပို့ပြီးယုံတော့တယောက်နဲ့တယောက်ဖောက်တယ်ချရရင်နဲ့ကျွန်တော်တို့မယုံပါဘူးလို့ပြောတဲ့လူတောင်မှကြောက်တယ်ဟုတ်တယ်နော်ခြောက်မှကြောက်တယ်ဟုတ်တယ်လေတည်တဲ့လူတယောက်ပြန်တွေ့တော့ဘယ်သူကပြုံးနိုင်မလဲဟုတ်တယ်မလားဆိုပြေးဖို့ပဲရှိတော့တယ်ဟုတ်တယ်မလားဟုတ်တယ်လေဒါပေမဲ့စာတန်ကကောင်းကင်တမန်လိုဟန်ဆောင်နိုင်တယ်ဒါမှမဟုတ်စာတန်ကကြိုက်တဲ့ပုံစံနဲ့ဟန်ဆောင်နိုင်တဲ့အတွက်ကြောင့်တေပီးသားတယောက်အနေနဲ့ဟန်ဆောင်လိုက်တော့မျက်နှာမိတ်ကပ်မြန်မြန်ပေါင်တာမြန်မြန်လူးထားပြီးတော့ဖြူဖွေးနေပြီးဆပင်ဖားလာခြင်းနဲ့အိတ်ကြီးအဖြူရှည်ဝက်လာမယ်ဆိုရင်တော့အားဆိုပြီးထွက်ပြေးယုံကလွဲဘာမှမရှိဘူးဒါပေမဲ့စာတန်ရဲ့ရည်ရွယ်ချက်ကအဲ့ဒီထက်ပိုတယ်။နော်အဲ့လိုကြောက်ရုံထက်ပိုတယ်။သူ့ရဲ့ရည်ရွယ်ချက်ကနော်အဲ့ဒီကနေအဲ့လိုတေပီးသားလူတွေကသူတို့ကိုစကားပြောလာလိမ့်မယ်။ငါတို့အသက်ရှင်တော့မှဒီလိုလုပ်ခဲ့တာလေ။ဘာမှမဖြစ်ဘူး။ဆုတောင်းရင်ပြန်ပြီးတော့ကယ်တင်ခြင်းရနိုင်တယ်ဆိုတဲ့အရာတွေကိုသွန်သင်ဖို့အတွက်စာတန်ကအဲ့ဒီရည်ရွယ်ချက်ဖြစ်တယ်။တနည်းအားဖြင့်တေပီးပြီဆိုနောက်တစ်ခါအခွင့်အရေးရှိသေးတဲ့အကြောင်းကိုလိမ်လည်ခြင်းလို့ဖြစ်တယ်။အဲ့ဒီတကြောင်လူတွေကိုကြိုက်တယ်လို့နေအသက်ရှင်တော့ခဏလေးပဲနော်ကြိုက်တာစားကြိုက်တယ်လို့နေကြအဲ့ဒီလိုလိမ်လည်ခိုင်းတယ်အသက်ကတချောင်းပဲရတာကြိုက်တာနေကြိုက်တယ်လို့နေဆိုတော့ပြီးတော့တေပြီးပြီဆိုတော့နောက်ထပ်အခွင့်အရေးပေါ်လာတဲ့ပုံစံမျိုးနဲ့ပြောလိုက်တာဖြစ်တယ်ဒါဆိုတော့ဒီလူတွေစီကနေဒီလိုတေတဲ့လူတွေစီကနေအနာဂတ်ကြိုတင်ဟောကြားချက်တွေမရှိနိုင်ဘူးလားဆိုရှိနိုင်တယ်အဲ့လိုသူတို့ဟောတဲ့ဟာတွေမပြည့်စုံဘူးလားဆိုအပေါ်ရန်ပြည့်စုံတယ်အဲ့ဒီတကြောင်လူတွေပို့ပြီးတော့ယုံလာတာဖြစ်တယ်ဘုရားသခင်ကလည်းအဲ့လိုလှုပ်ဖို့ခွင့်ပေးနေတာဖြစ်တယ်။ဆိုတော့တမန်ကျမ်းစာထဲမှာအဲ့လိုလိပ်ပြခေါ်တာကိုတော့လုံးဝကန့်ကွက်ထားတာကျွန်တော်တွေ့ရတယ်။တမန်ကျမ်းစာထဲမှာဝိပ္ပယောကျမ်း19ငယ်37အခန်းကြီး20ငယ်29တွေမှာကြည့်မယ်ဆိုရင်အဲ့လိုခေါ်တတ်တဲ့နတ်ဆိုးဝင်တော်သူနော်နတ်ဝင်တော်သူတွေဆိုးဝင်တော်သူတွေဘေးဒင်ကြည့်တဲ့လူတွေအသက်အဲ့လိုအသက်တွေလှုပ်တဲ့လူတွေအကုန်လုံးကတည်တံပဲပေးရတယ်။ဆိုတော့တိတ်ကိုပြင်းထန်တဲ့အရာဖြစ်တယ်။အဲ့ဒါကိုသွားပြီးတော့ကြည့်တဲ့လူတွေတောင်မှဒေတာဖြစ်တယ်။ဒီနေ့ကျွန်တော်တို့ထပ်မှဘေးရင်ကြည့်ဘူးတဲ့လူတွေရှိမလားမသိဘူး။ဘေးရင်တို့လက္ခဏာတို့မေးဘူးတဲ့လူကိုယ့်ရဲ့မွေးနေ့ပေးပြီးတော့တွက်ခိုင်းတာတို့လုပ်ဘူးတဲ့လူရှိလားမသိဘူး။တချို့ကအဲ့လိုတွက်ခိုင်းပြီးတော့တက်တက်လုံးယုံသွားတယ်နော်။ဟေရှေယ8:19-20တဲမှာတူတူပြော၍မန်တန်တရဇေတတ်သောနတ်ဝင်သူနဲ့နတ်ဝင်နဲ့ဆုံးလုံး၌စီးကတ်ကြလောဟုတင်တို့အားဆိုလျက်မူကားလူတို့ဒီမိမိတို့ဖရာသခင်၌မစည်းကအပ်တလောအသက်ရှင်သောသူဤအမှုမှာအသက်တည်သောသူ၌စည်းကအပ်တလောတဲ့ကျွန်တော်တို့အသက်ရှင်တဲ့လူတွေရဲ့အကြောင်းကိုတေပိသားလူတွေစီမေးတင့်တလားလို့ပြောတာဖြစ်တယ်
တရားတော်ကို၎င်းတည်တည်ခံတော်မူချက်တို့ကို၎င်းနားထောင်ကြကုန်သူတို့ပြောသောစကားဒီနှုတ်ကပတ်တော်နဲ့မညီလင်းသူတို့၌အာယုံမတက်သေးလို့ရေးထားပါတယ်ဒီတော့တည်တဲ့လူစီမှာပြန်ပြီးတော့ဆွေးနွေးဖို့ပြန်ပြီးနေဖို့လူတွေကစိတ်ဝင်စားကြတယ်ခုနကရှင်ဘရင်ရှောလူလည်းအဲ့ဒီလိုပဲတည်တဲ့လူစီသွားပြီးတော့မေးတယ်ကျွန်တော်ချင်းတွေထဲမှာလည်းတယောက်ကသူတို့ကျွန်တော်ဆရာဖုန်ကိုင်လို့ခေါ်တယ်နော်ဆရာဖုန်ကိုင်ရဲ့သားသမီးတွေကတော့7 day တွေပဲဆရာဖုန်ကိုင်ရဲ့7 day ပဲသားသမီးတွေတော့မမေးပါဘူးဒါပေမဲ့သားသမီးမဟုတ်တဲ့အမျိုးတယောက်ကဆရာဖုန်ကိုင်ကိုခေါ်ခိုင်းပြီးတော့မေးတယ်ဘုန်းကြီးကဗမာဘုန်းကြီးကအဲ့ဒီဆရာဖုန်ကိုင်ကိုပြန်ခေါ်တယ်ဆရာဖုန်ကိုင်ပြောတဲ့ချင်းစကားအတိုင်းပဲဆရာဖုန်ကိုင်ပြောတဲ့အတန်အတိုင်းပဲလေယူလေသေးတိုင်းပဲသူတို့ကဝေသွင်းထားတာကိုခွေသွင်းပြီးတော့စကားပြောခိုင်းတယ်သူပြောတဲ့လေဝတ်ချက်တွေအကုန်လုံးသူတို့သွားကြည့်တယ်ဟိုကားဘိန်းထဲမှာသူအိန္ဒိယငွေတွေရူပီတွေထားထားတယ်လို့ပြောတဲ့ဟာတွေသူတို့ပြန်ချတယ်ကားဘိန်းသူတို့ကားရောင်းလိုက်တဲ့အတွက်ကြောင့်ကားဘိန်းကတော့သူများလဲပြီးဖြစ်ဟန်ရှိတယ်တွေ့တော့မတွေ့ဘူးဆိုတော့နောက်ဆုံးသောကာလမှာအဲ့ဒီလက်ပြခေါ်ခြင်းအမှုနဲ့စာတန်ကအလုတ်တအားလုပ်မယ်တဲ့ God Talent Talent နော် American God Talent တို့ Britain God Talent တို့ကြည့်ဘူးကြလားမသိဘူးနော်အဲ့ဒီထဲမှာနတ်ဆိုးဝင်တာနတ်ဆိုးခေါ်ပေးတာတိတ်ပြီးသားလူကိုခေါ်ပေးတဲ့ဟာတွေတခါတလေပါလာတတ်တယ်တိတ်ကြောက်စရာကောင်းတယ်တိတ်အံ့ဩစရာကောင်းတယ်ပေါ့နော်ဆိုတော့အဲ့ဒါတွေသူများ Stage Show Stage စင်ပေါ်မှာပေါ်တင်လုပ်တဲ့ဟာဖြစ်လာပြီတိတ်ပြီးသားလူနဲ့စကားပြောဖို့ဖြစ်လာတယ်ဒီဟာဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်တို့တတိထားဖို့လိုအပ်တယ်။တမချန်းစာလည်းကျွန်တော်တို့ကိုတတိပေးထားတယ်။ခုနကကျွန်တော်သင်တဲ့ရှောလူမင်းကြီးကလည်းအဲ့ဒီအလုတ်ကိုစလုပ်နေတာဖြစ်တယ်။ဘယ်အချိန်မှလဲဆိုတော့သူတခြားအစင်ပြေတဲ့အချိန်ပေါ့အစင်မပြေတဲ့အချိန်မှသူ့ကောင်းထဲရောက်လာတာဖြစ်တယ်။ချစ်တော်မိတ်ဆွေပေါ့တို့ဒီမှာပြောချင်တယ်။ဖယားသခင်ကအဲ့ဒီလိုအချိန်အဲ့ဒီလိုအချိန်မှတစ္ဆာရှိဖို့လိုချင်တယ်။စာတန်ကအဲ့လိုအချိန်ကိုချိန်ပြီးတော့ဥပမာကျွန်တော်နဲ့ကျွန်တော်မောင်နှမတယောက်ယောက်နဲ့အမွေကိစ္စတက်တနာတက်တယ်ဆိုပါစို့ကျွန်တော်ကပြောမယ်အဖေကဒီလိုပြောခဲ့တယ်ကျွန်တော်အမွေကိုဝေရမယ်မဟုတ်ဘူးအကိုဖြစ်သူဒါမှမဟုတ်အမဖြစ်သူဒါတယောက်ယောက်ကမဟုတ်ဘူးငါပဲရမယ်လို့ပြောတယ်စာချုပ်လည်းမရှိဘူးအဲ့ခါကျတော့မလို့ဖို့လိုလားမလဲဟာဒါဆိုရင်အဖေကိုမေးရမယ်အဖေကလည်းတေးပြီဘယ်လိုလုပ်မလဲတေးပြီးသားဝိညာဉ်ခေါ်တတ်တဲ့ဆရာတွေစီတွားရတော့မှာဖြစ်တယ်တော့ပြီးတော့ခေါ်မယ်ခေါ်ပြီးတော့မေးတဲ့အခါကျတော့ तू ကဘာပြောလာမလဲကျွန်တော်အဖေကိုခေါ်ခိုင်းတယ်အဖေကဘာပြောလာမလဲเนาะ तू အမှန်တည်းတချို့ပြောလိုက်တယ် तू ရည်ချက်ကအဲ့ဒါမဟုတ် तू ရည်ချက်ကျွန်တော်တို့ကူညီရှင်တာမဟုတ်ဘူး तू ရည်ချက်ကဘာလဲဆိုတော့အဲ့ဒီလူကတေပြီးပြီးပြီးဆိုရင်နောက်ထပ်အခွင့်အရေးရှိသေးတဲ့အကြောင်းကိုလိမ့်လဲရှင်တာဖြစ်တယ်တေတဲ့လူတကယ်မတေတဲ့အကြောင်းကိုလိမ့်လဲရှင်တာဖြစ်တယ်ဆိုတော့ကျွန်တော်ကအဲ့ဒီလိုလူတယောက်နဲ့တွေ့ချင်တဲ့အခါမှာကျွန်တော်အဖေအမေဆုံးပြီးသွားတဲ့အဖေအမေနဲ့တွေ့ချင်တဲ့အခါမှာကျွန်တော်အဖေအမေကိုတိတ်တိတဲ့စာတန်မာနရဲ့နတ်ဆိုးတွေကနော်အဲ့ဒီလူတွေဆုလာကြမယ်ဆုလာပြီးတော့အဖေကဲ့သို့သူ့ကိုသူရုပ်ပြောင်းမယ်သူတို့အဲ့ဒီလိုရုပ်ပြောင်းတဲ့အတက်ကိုတတ်တယ်နော်ကျွန်တော်တို့ဒီဇလန်းတွေတချို့ကြည့်မယ်ဆိုရင်ကျွန်တော်ငယ်ငယ်တုန်းကကြည့်ဘူးတယ်ဗျအနေရောပြည်သူတရားရှင်လားမသိကျွန်တော်ကြည့်တာเนาะဟန်ဆောင်ပြီးတော့เนาะတပတ်လဲလိုက်ရယ်ဩဝူခုံးဇလန်ဝူခုံးဇလန်ငငယ်တော့ကဝူခုံးကတပတ်လဲလိုက်ရယ်ဟိုလူလူလူဖြစ်သွားတာဟောဝက်ဖြစ်လိုက်ဟိုဟာဖြစ်လိုက်သူ့မိတ်ဆွေဖြစ်လိုက်သူ့ယန်သူဖြစ်လိုက်နဲ့ဝူခုံးဇလန်အဲ့ဒီလူမျိုးနတ်ဆိုးတွေကကျွန်တော်တို့ရဲ့အဖေကဲ့သို့အမေကဲ့သို့ရုပ်ကိုတွေ့ထွင်ပြီးတော့သူတို့ကလူတွေကိုလိမ်ဖို့စူးစမ်းလိုက်မယ်အဲ့လိုလိမ့်ပြီးဆိုရင်အဲ့ဒါရှောလူမင်းကသူနဲ့သွားတွေ့တဲ့နတ်ဆိုးရှာမွေလအယောင်ဆောင်နတ်ဆိုးရဲ့လက်ပြချင်းခံရပြီးတော့အဲ့ဒီရှာမွေလအယောင်ဆောင်တွေ့တဲ့အခါမှာသူကရှာမွေလအစစ်လို့သူမြင်ခဲ့တယ်ထင်ခဲ့တာဖြစ်တယ်ပြီးတော့တကယ်တော့ကျွန်တော်တို့အဲ့ဒီကျမ်းစာကိုတစ်ချက်တတိထားမယ်ဆိုရင်တိရခိုင်း28ငယ်6မှာသာဝရဘုရားကိုမေးတော်လဲသာဝရဘုရားဒီထူးတော်မမူတဲ့အိမ်မက်အားဖြင့်၎င်းဥရင်အဖင်၎င်း prophet အဖင်၎င်းထူးတော်မမူလို့ရေးထားတယ်။ဖယားသခင်ကရှောလူမင်းကိုအိမ်မက်အားကနေလည်းမပြောဘူး။ဥရင်လို့ခေါ်တယ်သူတို့ယေဘတ်မှာယေ prophet တွေကယေဘတ်မှာကြောက်မျက်ဆက်နှလုံးထားထားတာရှိတယ်။အဲ့ဒီကြောက်မျက်ဆက်နှလုံးကိုသူတို့အဲ့ဒီဟာကိုအကြောင်းပြုပြီးတော့အရှိအနာကမှာဘာဖြစ်မလဲဆိုတော့သူတို့မေးလို့ရတယ်။အဲ့ဒီအဖင်လည်းသူ့ကိုမပေါ်ပြောင်း prophet ရှိပေမဲ့ prophet အဖင်လည်းမထူးဘူး။အဲ့တကြောင်သူကရှာမွေလာကိုအတင်းခေါ်ပြီးတော့ရှာမွေလာကိုမေးလိုက်တာဖြစ်တယ်။
ရှာမွေလာကသူ့ရဲ့အနာဂတ်ကိုပြောပြတယ်ပြီးတော့တကယ်လဲမှန်တယ်အဲ့ဒီမှာစဉ်းစားစရာတစ်ခုရှိတယ်ရှာမွေလာအသက်ရှင်တုန်းကရှာမွေလာကသူဟောသမျှပြောသမျှဘယ်သူစီရရလဲဖယားစီရရတယ်ဖယားစီကရတယ်ဆိုရင်အခုချိန်မှာရှာမွေလာကိုပြန်ခေါ်နိုင်တယ်ပဲထားအောင်ရှာမွေလာကသူ့အသက်နဲ့သူဖြေမှာလားဒါမှမဟုတ်ဖယားစီရနေဖြေမှာလားဖယားစီရနေဖြေမှာဖြစ်တယ်ဆိုတော့ဖယားကအစကတည်းကမပြောတော့ပါဘူးဆိုမှအဘဖီလိုအခုပြောလာပါလေဒီတော့တနည်းအားဖြင့်ပြောမယ်ဆိုဖယားစီကလုံးဝမဟုတ်ဘူးဆိုတာကိုကျွန်တော်တို့သိရတယ်ဒီတော့သူ့အနေနဲ့ဒီတေလိုပြီးတော့ထမြောက်လာတဲ့ရှာမွေလာမြေကြီးခဲကနေပေါ်လာတယ်လို့ပြောလာတဲ့ရှာမွေလာကဲတို့သောဟန်ဆောင်သောနတ်ဆိုးစီမမေးလိုက်တဲ့အခါကျတော့နတ်ဆိုးကပြောလိုက်တယ်နင်မနဲ့ဖန်တေရမယ်နင်သားသမီးတွေလည်းတေမယ်စစ်ပွဲထဲမှာကြမယ်လို့ပြောတဲ့အခါမှာသူ့စိတ်ကအဲ့ဒါအကြီးပဲဆွဲလန်းတယ်စစ်တိုက်တဲ့အခါမှာနည်းနည်းရှုံးလာတဲ့သူ့စိတ်ထဲမှာစစ်မတိုက်ခင်ကတည်းကစိတ်ကအားငယ်ညိုးငယ်ပြီးသားငါစစ်ရှုံးမဲ့လူဆိုပြီးသူကတတ်မှတ်ထားပြီးသားဖြစ်တယ်။ဘာကြောင့်လဲဆိုသူ့ရဲ့အနာဂတ်တစ်ခုလုံးကိုနှက်ဝင်သူရဲ့လက်ထဲမှာသူအားလိုက်တဲ့အတွက်ကြောင့်ဖြစ်တယ်။ချစ်တော်မိတ်ဆွေပေါင်းတို့ကျွန်တော်တို့တွေဘေဒင်ဆရာလက်ထဲမှာကျွန်တော်ဘဝကိုအားလိုက်မယ်။နတ်ဒီနတ်ဆရာတွေရဲ့ဘဝလက်ထဲမှာကျွန်တော်ဘဝကိုအားလိုက်မယ်။အထက်လန်းဆရာအောက်လန်းဆရာတွေရဲ့လက်ထဲမှာကျွန်တော်ဘဝကိုအားလိုက်မယ်ဆိုရင်တကယ်ပဲစာတန်ကကျွန်တော်တက်တာမှာအလုပ်လုပ်လို့ရတယ်။အဲ့ဒါကြောင့်ရှောလူရဲ့စိတ်ထဲမှာစာတန်အလုံးလုံးပြီးဖြစ်တဲ့အတွက်ကြောင့်စစ်ကိုကမတတ်ရသေးဘူးစိတ်တက်ကကြပြီးဖြစ်တဲ့အတွက်ကြောင့်စစ်ရှုံးနေပြီးသားဖြစ်တယ်စစ်ရှုံးနေတဲ့ခါကျတော့တကယ်ပဲစစ်တိုက်လိုက်သူရှုံးပြီးတော့ထွက်ပြေးတယ်နောက်ဆုံးကျတော့ဓာယူပြီးတော့သူ့ကိုယ်သူတတ်သိမ်းလိုက်တယ်သူ့ကိုယ်ရန်သူတတ်တာမဟုတ်ဘူးနော်သူ့ကိုယ်သူတတ်တာနော်အဲ့ဒီအတွက်ကြောင့်ကျွန်တော်သိဖို့ကဘေးရင်ဆရာတွေမေးတဲ့လူတွေကတစ်ခါလောက်မှန်တယ်ဆိုရင်ကြံတဲ့ဟာတွေအကုန်လုံးမှန်မှာပဲလို့တတိကျယုံကြည်ပြီးတော့သူတို့ဘေးရင်ဆရာပြောတဲ့အတိုင်းသူတို့ဘဝဖြစ်လာမယ်လို့ယုံကြည်တယ်။တကယ်တော့ကျွန်တော်တို့အနာဂတ်ကိုပိုင်တော်သူဟာတဦးတည်းရှိတယ်။အဲ့ဒါဖယားသခင်ဖြစ်တယ်။ဘေးရင်ဆရာကျွန်တော်တို့ရဲ့အနာဂတ်ကိုမပိုင်ဘူး။အဲ့ဒီတကြောင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့ရဲ့အသက်တာကိုဘေးရင်ဆရာလက်ထက်မှာဝမအပ်ဖို့တိတ်အရေးကြီးတာဖြစ်တယ်။ဒီတော့တေလွန်ပြီးသားလူတွေရဲ့နောက်ကိုအချင်းကပို့ပြီးတော့ယုတ်ဆိုးပါတယ်။နော်တေလွန်တော်သူရဲ့ရုပ်တွင်နဲ့ကျွန်တော်တို့ကိုလက်စားနေသောစာသမဏေလောက်ရက်ကိုဒီကနေ့ကနေစပြီးတော့ကျွန်တော်သိရမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့တချိန်ကြာရင်ဒီဟာကိုပဲအကြောင်းပြုပြီးတော့လူတွေကိုအကြီးအကျယ်လိန်ဖို့အတွက်စာတန်ပြင်နေတာဖြစ်တယ်။ဒီနောက်ဆုံးသောကာလမှာလက်ဖျားခြင်းတွေထဲမှာဒီလက်ပြာခေါ်တဲ့လက်ဖျားခြင်းကကြီးကျယ်လိမ့်မယ်။အရင်တုန်းကတော့ဘုန်းကြီးတွေ၊ဂမ်ဘီရဆရာတွေနော်ဘေဒင်ဆရာတွေနတ်ဝင်ဆရာတွေနဲ့လှုပ်ပေမဲ့လဲနောက်ပိုင်းမှာခရစ်ယာန်တရားဟောဆရာတွေပါစတာတွေအားဖြင့်လှုပ်မယ်လို့เนาะ Spirit of Prophecy ထဲမှာရေးထားတယ်ဗျာဒိတ်ကျခိုင်း7ငယ်73 74မှာလည်းရေးထားတယ်ဘယ်လိုရေးထားလဲဆိုတော့ဖားကောင်ကဲတော့ညညူးသောဝိညာဉ်3ပါးထက်ဒီကိုငါမြင်၏တဲ့ဖားကောင်ကဲတော့ညညူးတယ်တဲ့နမိတ်လက္ခဏာတို့ကိုပြသောနတ်ဆိုး၏ဝိညာဉ်ဖြစ်သည်တဲ့အဲဒီမှာပြောထားတယ်နတ်ဆိုးရဲ့ဝိညာဉ်ဖြစ်တယ်တဲ့တော်ဝိညာဉ်တို့ဒီတဲ့လောကီတနိုင်ငံလုံးတွင်ရှိသောရှင်မင်းထားတို့သွား၍တဲ့အနန္တတကုတဲ့ပြည့်စုံတော်မူသောဘုရားသခင်ကြီးနေခြင်း၌စစ်တိုက်ခြင်းလုံးကဆုဝေးကြမယ်တဲ့အဲ့ဒီမှာပါဝင်တဲ့အဖွဲ့၃ဖွဲ့ရှိတယ်နဂါတားရဲနဲ့မိစ္ဆာပရောဖက်ဖြစ်တယ်နဂါကတော့ဘယ်သူတွေလဲဆိုတော့နဂါကဖယားကိုမယုံကြည်တဲ့လူအုပ်စုဖြစ်တယ်တားရဲဆိုတာကတော့ကျွန်တော်သိတဲ့အတိုင်းပဲ Roman Catholic ဖြစ်တယ်ပြီးတော့မိစ္ဆာပရောဖက်ဆိုတာ protestant တွေဖြစ်တယ်ဒီ guy တွေအားလုံးပေါင်းပြီးတော့နတ်ဆိုးရဲ့အလုပ်ကိုအကြီးအကျယ်လုပ်မှာဖြစ်တယ်တေချင်းကနှစ်မျိုးရှိပါတယ်ပထမတေချင်းကတော့ကျွန်တော်တို့ဒီအခုလောလောဆယ်အိပ်ပျော်တဲ့တေချင်းကိုပြောတာဖြစ်တယ်ဒုတိယတေချင်းကတော့လုံးဝတစ်ခါမှပြန်နိုးလာမှာမဟုတ်တော့တဲ့နောက်ဆုံးပြစ်ဒဏ်ခံပြီးတဲ့အနှစ်တစ်ထောင်အလုပ်ပြီးမှတေမဲ့တေချင်းမျိုးကိုပြောတာဖြစ်ပါတယ်ဟုတ်ပြီဒီတော့ကျွန်တော်ဒီခုနကဝိညာဉ်နဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်ကြော်သွားပြီးတော့ပထမတေခြင်းဒုတိယတေခြင်းအကြောင်းဟူစားပြီးတော့ရှင်းပြနေတာဖြစ်ပါတယ်ဆိုတော့ဘုရားသခင်ကသူ့ရဲ့စကားကိုနားထောင်ပြီးတော့အောင်မြင်တော်သူကဒုတိယတေခြင်းနဲ့မရင်ဆိုင်ရဘူးလို့ပြောပါတယ်ဆိုတော့အာဒံရဲ့လွန်ကျူးမှုကကျွန်တော်တို့ကိုပထမတေခြင်းထဲကိုအာရရဲ့လွန်ကျူးမှုကကျွန်တော်တို့အတွက်လူတိုင်းတွေ့ကြုံရမယ့်အရာဖြစ်ပြီးတော့ဒါပေမဲ့ဒုတိယလွန်ကျူးဒုတိယတေခြင်းကကြတော့ကျွန်တော်တို့လွန်ကျူးတဲ့အဖြစ်ကြောင့်ကျွန်တော်ခံရမှာဖြစ်တယ်။ထားမြောက်ခြင်းအကြောင်းအနည်းငယ်ပြောပြမယ်။ထားမြောက်ခြင်းဆိုတာတော့တေလွန်ပြီးတဲ့နောက်မှာပင်ကိုယ်စရိုက်အပြစ်အဆုံးဖြစ်တည်ခြင်းနဲ့အတူအသက်ကိုပြန်ရရှိခြင်းဖြစ်ပါတယ်။
เนาะถ้าเหมี่ยวชิ้นဆိုတာကအသက်ကိုပြန်ရရှိခြင်းဖြစ်တယ်ခုနကပျက်စီးသွားတဲ့မြေမုံနဲ့ဇီဝအသက်ပြန်ပေါင်းခြင်းကထားမြောက်ခြင်းဖြစ်တယ်ဒီနှစ်ခုပြန်ပေါင်းတဲ့ချိန်မှာလူကအသက်ရှင်တဲ့အခြေအနေကိုပြန်ပြီးတော့ရောက်ရှိသွားတာဖြစ်တယ်ဆိုတော့ခရစ်တော်ရဲ့ထားမြောက်ခြင်းကိုကြီးတဲ့အခါမှာခရစ်တော်ကိုယ်တိုင်အကောင်เนาะအလောင်းကောင်အနေနဲ့ပြန်ပြီးတော့ထားမြောက်တယ်ဆိုတော့တင်းကျိုင်းကိုသွားတဲ့လူတွေကအလောင်းကိုမတွေ့တော့ဘူးဘာဖြစ်လို့လဲခန္ဓာကိုယ်ထားမြောက်ခြင်းဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်အဲ့ဒီလိုပဲခရစ်တော်ကိုယုံကြည်သောသူကတေးလွန်တော်လဲရှင်လိမ့်မယ်လို့ကျွန်တော်တို့ကိုဂတိပေးထားတာတွေ့ရပါတယ်ဆိုတော့ခရစ်တော်ထားမြောက်ခြင်းမရှိခဲ့ဘူးဆိုရင်ငါတို့ဧဝံဂေလိလည်းအချင်းဤပဲလို့ပေါလုကတိကောခိုင်းစင်ကငယ်၁၄မှာပြောတယ်။ဆိုတော့ခရစ်တော်မထားမြောက်ဘူးဆိုရင်ကျွန်တော်တို့ဒုစရိုက်ရဲ့အပြစ်အောက်မှာပဲကျွန်တော်တို့တည်ရမှာဖြစ်ပြီးတော့เนาะထားမြောက်ခြင်းလည်းရှိမှာမဟုတ်အပြစ်လွတ်ခြင်းလည်းရှိမှာမဟုတ်ဘူးတဲ့။ယေရှုကိုယုံကြည်ခြင်းကရွေချက်ကင်းမဲ့နေလိမ့်မယ်ဆိုတဲ့အကြောင်းထားမြောက်ခြင်းမရှိဘူးဆိုရင်သခင်ယေရှုသာမထားမြောက်ဘူးဆိုရင်ကျွန်တော်တို့ယုံကြည်ခြင်းလည်းအကျိုးမရှိဘူးလို့တိကော၁၅ဆက်ခွန်မှာရေးထားတယ်။ဆိုတော့ဟိုသခင်ယေရှုသာမထားမြောက်ဘူးဆိုတေလွန်သောသူတွေအတွက်ထားမြောက်ခြင်းလည်းရှိမှာမဟုတ်တဲ့အကြောင်းတိကော၁၅ဆက်၁မှာရေးထားတယ်နော်။ဒီတော့သခင်ယေရှုရဲ့ထားမြောက်ခြင်းကကျွန်တော်တို့ရဲ့မျှော်လင့်ခြင်းပဲဖြစ်တယ်။ရုပ်ခန္ဓာကိုအပြင်ထားမြောက်ခြင်းတင်းကျိုင်းကူထဲကထွက်လာတဲ့ခရစ်တော်ရဲ့အသွေးသားကိုနော်ကျွန်တော်တို့ကြည့်တဲ့အခါမှာခန္ဓာကိုယ်နဲ့ထမြောက်တယ်တပည့်တော်တွေစီမှာဝင်တဲ့အခါမှာတကားတွေအကုန်လုံးပိတ်ထားလားမပိတ်ထားဘူးလားပိတ်ထားတယ်ဒါဆိုရင်တကားပိတ်ထားပြီးတော့သခင်ယေရှုတကားခောက်ပြီးတော့ဝင်တာလားတကားပိတ်ထားလျက်သားနဲ့ဝင်တာလားပိတ်ထားလျက်သားနဲ့ဝင်တယ်ဒါဆိုရင်ပိတ်ထားလျက်သားနဲ့ဝင်တယ်ဆိုရင်သူ့မှာခန္ဓာကိုယ်ရှိလားခန္ဓာကိုယ်ရှိပြန်တယ်အံ့ဩစရာကောင်းတယ်နော် mix နေတယ်ကျွန်တော်တို့ရဲ့ရှင်ပြန်ထမြောက်ရာနေ့မှာလဲကျွန်တော်တို့လဲခန္ဓာကိုယ်နဲ့ထမြောက်မှာပဲဖြစ်တယ်။ဒါဆိုတစ်ချိန်တည်းမှာပဲကျွန်တော်တို့ဝိညာဉ်ကဲ့သို့သောရှောက်သွားနိုင်တဲ့ဟိုးအဝေးကြီးတဲ့နေရာကိုချက်ချင်းသွားနိုင်တဲ့သဘောကျွန်တော်တို့မှာရှိနေမယ်။အဲ့ဒီသဘောကိုကျွန်တော်ရမယ်။ဒါမဲ့ခန္ဓာကိုယ်နဲ့ထမှာပဲဖြစ်တယ်။ခရစ်တော်ရဲ့ခန္ဓာကိုယ်သူတို့မဆန်းကြည့်ဘူးလားဆိုဆန်းကြည့်တယ်။လက်မှာလဲအမှားရွက်ရှိတယ်။နဘေးမှာလဲအမှားရွက်ရှိတယ်။သူတို့အဲ့ဒါတွေအကုန်လုံးဆန်းကြည့်ရတယ်။အဲ့ဒီအတွက်ကြောင့်ခရစ်တော်ရဲ့ခန္ဓာကိုယ်ထမြောက်ခြင်းကတမန်ကျမ်းစာထဲမှာကျွန်တော်တို့ရှင်းရှင်းလင်းလင်းပြောထားတယ်လူကာ24:39မှာငါလက်ကိုကြည့်ကြလောငါခြေထုတ်ကိုကြည့်ကြလောငါကိုပင်ဖြစ်တယ်တဲ့ငါကိုကြည့်ရှုစမ်းသပ်ကြလောငါဒီတင်တို့မြင်တဲ့အတိုင်းအယိုးအသားနဲ့ပြည့်စုံ၏တသိမြည်ကြီးကဤကဲ့သို့မပြည့်စုံလို့ပြောပါတယ်ဒီတော့အယိုးအသားနဲ့ပြည့်စုံတဲ့ခန္ဓာကိုယ်ရှိတယ်ဒါပေမဲ့တကားပိတ်နေတဲ့အထက်မှာ तू ပျောက်ပြီးတော့ဝင်လာနိုင်တဲ့တကူလည်း तू မှာတစ်ချိန်တည်းမှာရှိတယ်ဆိုတော့မမိတ်စေချင်ပါဘူးဆိုတော့ခရစ်တော်ရဲ့ထမြောက်ခြင်းကကျွန်တော်တို့ပေါ်ဘယ်လိုကြိုးတက်ရောက်မှုရှိတယ်လဲဆိုတော့ကျွန်တော်တို့ကိုခွန်အားပေးတယ်ယုံကြည်ခြင်းပေးတယ်မျှော်လင့်ခြင်းပေးတယ်ဧဝံဂေလိတရား၌ကျွန်တော်တို့ကိုမျှော်လင့်ခြင်းတေချာမှုကိုပေးတာဖြစ်တယ်တနည်းကြရင်ကျွန်တော်တို့တေလွန်တော်လဲရှင်ရမယ်ဆိုတဲ့မျှော်လင့်ခြင်းကိုဒီအရာကပေးတော်အရာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့လောကမှာရှိတဲ့အပြစ်တွေမကျူဘာလဲမဖြတ်နိုင်ဘူးငါဒီဟာနော်မလုံနိုင်ဘူးဆိုတဲ့ဟာတွေအကုန်လုံးကိုခရစ်တော်ရဲ့ထမြောက်ခြင်းကကျွန်တော်တို့ကိုတကူပေးပြီးတော့ထမြောက်အောင်မြင်နိုင်တဲ့အခွင့်ကိုကျွန်တော်တို့သားတော်အားဖြင့်ရတဲ့အကြောင်းကိုကြံချက်နောက်များစွာမှရေးတာဖြစ်တယ်ဆိုတော့ရှင်ပြန်ထမြောက်ခြင်း2မျိုးအကြောင်းပြောပြမယ်ရှင်ပြန်ထမြောက်ခြင်း2မျိုးထဲမှာဘယ်တစ်ခုကိုကျွန်တော်တို့လိုချင်တာလဲဒါမှမဟုတ်တစ်ခုမဟုတ်တစ်ခုဆိုရင် okay လားတချို့ကနားမလည်တဲ့အတွက်ကြောင့်နော်ပထမထမြောက်ခြင်းထဲမှာမပိုင်လဲနေပါစေဒုတိယထမြောက်ခြင်းလောက်မှပိုင်တော့တော်ပြီပေါ့ဟုတ်လားမသိဘူးကျွန်တော်တို့အထက်မှာအဲ့လိုပြောတဲ့လူရှိလားမသိဘူးခရစ်တော်ဒုတိယချိန်ကြွလာတဲ့အချိန်မှာမြေကြီးကိုမနှင်းပါဘူးအဲ့ဒီချိန်မှာပထမထမြောက်ခြင်းရှိမယ်အဲ့ဒီထမြောက်ခြင်းဟာနော်တမန်ကျမ်းစာထဲမှာတခါတလေဥမာယောဟန်ခန်းကြီး9ငယ်28 29တွေမှာဖြစ်စေဒါန်ယေလ7နှစ်တွေမှာဖြစ်စေထမြောက်ခြင်းကရောနေတယ်နော်မကောင်းတဲ့လူတွေနဲ့ကောင်းတဲ့လူတွေတပြိုင်တည်းထတယ်လို့မျိုးရေးထားတယ်တကယ်တော့နှစ်ပေါင်းတစ်ထောင်ချားတဲ့အရာဖြစ်တယ်။ဘာဖြစ်လို့တပြိုင်တည်းလိုမျိုးပေါ်ပြတယ်လဲဆိုတော့သူကမခွဲခြားပြပဲနဲ့ထားမြောက်ခြင်းကိုတမင်တကာပြောခြင်းလို့ပြောတဲ့အချိန်ဖြစ်တယ်။တကယ်တော့အသက်ရှင်ဖို့ထားမြောက်တော်သူတွေကနော်တစ်တက်ခန်းကြီးလေးထက်မှကျွန်တော်တို့တွေ့ရတယ်နော်။အဲ့ဒီထားမြောက်ခြင်းကိုကျွန်တော်အနည်းငယ်ဖပြခြင်းနဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီထားမြောက်ခြင်းကကျွန်တော်တို့အတွက်တိတ်အရေးကြီးတဲ့အကြောင်းအရာဒီကနေ့ပြောတဲ့အဲမှာအဲ့ဒီထားမြောက်ခြင်းကအရေးကြီးဆုံးအထက်မှာတစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီထမြောက်ခြင်းကိုကျွန်တော်ဖတ်ပြခြင်းနဲ့တစ်တက်ခန်းကြီး၄ထဲမှာကျွန်တော်ဖတ်ပြပါမယ်ယေရှုသည်တည်ပြီးမှတပံထမြောက်တော်မူသည်ကိုငါတို့ဒီယုံလေထို့နည်းတူယေရှုနဲ့အိပ်ပျော်တော်သူတို့ဒီလည်း
သူတို့ကိုလည်းသခင်ယေရှုနဲ့အတူဘုရားသခင်ပို့ဆောင်တော်မူလိမ့်မည်။သခင်ဘုရား၏ဗျာဒိတ်တော်အားဖြင့်တပံငါတို့ဆိုဒီကသခင်ဘုရားကြွလာတော်မူသောအခါအသက်ရှင်၍ကြံ့ကျွန်းသောငါတို့သည်အိပ်ပျော်ပြီးသောသူတို့၏အယေအူးနေရာကြရမည်မဟုတ်တဲ့။နော်အသက်ရှင်တဲ့လူတွေကအယေမသွားပါဘူးတဲ့။ဘုရားသခင်ကြီးကြွေးကြော်ခြင်းကောင်းကင်တမန်မင်းအတန်ပေးခြင်းဘုရားသခင်ကြွေးကြော်တယ်ကောင်းကင်တမန်မင်းဘယ်သူလဲမိခေလဖြစ်တဲ့သခင်ယေရှုဖြစ်တယ်သူရဲ့အတန်ပေးခြင်းဘုရားသခင်တပိုးတော်ကိုမှုတ်ခြင်းတဲ့တကွာတဲ့အကုန်လုံးကခရစ်တော်ရဲ့ကြွေးကြော်တာကြီးပဲเนาะဆိုတော့ဟိုဘုရားသခင်ကြွေးကြော်ခြင်းဆိုတဲ့အနေအားမှာတော့လကောင်းကောင်းကင်တမန်မင်းအတန်ပေးခြင်းကောင်းကင်တမန်မင်းအတန်ကြားရရတကယ်ကောင်းကင်တမန်ဆိုရင်လူတွေထားလို့ရလားထားလို့မရဘူးယောဟန်ခန်းကြီးကငယ်28 29ကိုကြည့်လိုက်ခရစ်တော်ရဲ့အတန်ကိုကြားရမယ်လို့ပြောတယ်။အဲ့ဒီအချိန်မှာတည်တော်သူထားမြောက်မယ်လို့ပြောတယ်။ကောင်းကင်တမန်မင်းအတန်ပေးတယ်ဆိုတာကခရစ်တော်ရဲ့အတန်ကိုပြောချင်တာဖြစ်ပါတယ်။သခင်ဖခင်ဤတပိုးတော်ကိုမှုတ်ခြင်းတဲ့ကွာ။ကောင်းကင်ဘုံမှာကိုယ်တိုင်ဆင်းသက်တော်မူ၏ခရစ်တော်၌တည်လွန်တော်သူတို့သည်အဦးထားမြောက်ကြလိမ့်မည်။ဒီမှာအဦးထားမြောက်တယ်လို့ပြောတယ်ဒါအသက်ရှင်ဖို့ထားမြောက်ခြင်းကိုပြောတာဖြစ်တယ်။ထိုအခါအသက်ရှင်လက်ကြံကျွန်းသောငါတို့သည်အာကာသကောင်းကင်၌ဖခင်သခင်ထံတော်သို့ရောက်စေခြင်းကထိုသူတို့နဲ့ကွာမိုးတိမ်ပေါ်တို့ချီဆောင်ခြင်းကိုခံရသောအပြင်ဘုရားသခင်နဲ့သူအစင်မပြတ်နေရကြလိမ့်မည်တဲ့အာကာသကောင်းကင်ထဲကိုချီဆောင်ခြင်းခံရမယ်လို့ပြောတယ်ဒီတော့ပထမထားမြောက်ခြင်းဟာယေရှုခရစ်တော်ကြွလာမယ်ညင်ကြီးတော့မထိဘူးတပိုးမုတ်တန်ကောင်းကင်တမန်မင်းအတန်ပေးတန်เนาะကျွန်တော်ကြားရမယ်အဲ့ဒီအချိန်မှာတင်းကြိုင်းတွေကွဲပြီးတော့ယုံကြည်သူတွေအားလုံးထားမြောက်လိမ့်မယ်ပြီးတော့အသက်ရှင်လက်ရှိတော်သူမျက်စိတမိတ်တွင်မှပြောင်းလဲပြီးတော့အကုန်လုံးချီဆောင်ခြင်းခံရမှာဖြစ်တယ်ကောင်းကင်မှာရောက်ရှိရမှာဖြစ်တယ်အဲ့ဒါဟာပထမထားမြောက်ခြင်းဖြစ်တယ်လို့ရေးတယ်ဗျာဒိတ်26ကတော့အဲ့ဒီထမြောက်ခြင်းမှာပါတော်သူတွေမင်္ဂလာရှိတော်သူတွေဖြစ်တယ်လို့ပြောပါတယ်။ဘုရားသခင်တင့်ကိုမင်္ဂလာရှိတော်သူတွေအုပ်စုထဲမှာတင့်ကိုထဲ့ပါစေထဲ့ဝင်ပါစေလို့ကျွန်တော်ဆုတောင်းပေးတယ်။ဒုတိယတစ်ခုကတော့အပြစ်စီရင်ဖို့ထမြောက်တော်သူတွေဖြစ်တယ်။အဲ့ဒါကကြတော့နော်ဗျာဒိတ်ချက်20 14 15မှာထားတွေ့ရတယ်။မြိုင်ထဲတို့ပြစ်ချခြင်းခံရဖို့အတွက်သူတို့တွေထမြောက်ကြတဲ့အကြောင်းတွေ့ရတယ်။ကျွန်တော်အနည်းငယ်ဖတ်ပြမယ်။45တဲ့မှာဘယ်လိုရေးထားလဲဆိုတဲ့အခါမှာသူအခါမရဏနိုင်ငံနဲ့မရဏနိုင်ငံကိုမိအိုင်ထဲတို့ချပစ်လေဤတင်းချိုင်းကုန်းကိုမိအိုင်ထဲချပစ်တာပြောတာတနည်းအားဖြင့်တေချင်းတရားကိုချပစ်တာပြောတာထိုတေချင်းကတဲ့ဒုတိယတေချင်းဖြစ်တည်းတဲ့အသက်စာဆောင်တဲ့အသက်ရှင်မဝင်တော့သူရှိသမျှတို့ဒီမိအိုင်ထဲတို့ချပစ်ခြင်းခံရလေဤလို့ရေးထားတယ်ဆိုတော့ပထမထမြောက်ခြင်းအကြောင်းဒုတိယထမြောက်ခြင်းအကြောင်းဒီ20ထဲမှာပြရကြ20ထဲမှာကျွန်တော်ဖတ်မယ်ဆိုရင်တွေ့ရတာဖြစ်ပါတယ်ဒီတော့ကျွန်တော်တို့တွေအားလုံးဟာเนาะအောင်မြင်သောသူတွေဖြစ်ဖို့အရေးကြီးတယ်အောင်မြင်သောသူတွေကဒုတိယတည်ခြင်းရဲ့ညှင်းဆဲခြင်းမခံရပါဘူးယေရှုခရစ်တော်ရဲ့အသံကိုကြားတဲ့တနေ့မှာတင်ချစ်တော်တည်သွားသောသူတွေထမြောက်လာလိမ့်မယ်တင်ကိုယ်တိုင်တနေ့တည်ခဲ့မယ်ဆိုရင်လည်းဖခင်ရဲ့အသံကိုကြားတဲ့အချိန်မှာတင်ထမြောက်လိမ့်မယ်ဘာဖြစ်လို့ကျွန်တော်အဲ့လိုပြောလို့ရလဲဆိုတော့လာဇရုကိုသခင်ယေရှုကလာဇရုထွက်လာခဲ့ပါလို့ခေါ်တဲ့အချိန်မှာတေသောလာဇရုကသူ့သခင်တန်ကိုကြားပြီးတော့ထွက်လာတကယ်လို့ပဲမကြခင်မှာကျွန်တော်တို့သခင်လာတော့မှဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်တို့အားလုံးကိုနော်တေပိသားလူတွေအားလုံးကိုထမြောက်စေပြီးကျွန်တော်အားလုံးဟာကောင်းကင်ကိုချီဆောင်ခြင်းခံရမှာဖြစ်တယ်အဲ့ဒီအချိန်ကနေစပြီးကျွန်တော်တေချင်းတရားဆိုတာလည်းမရှိတော့ဘူးကျွန်တော်တို့ဟာသာဝရဘုရားသခင်ရဲ့နိုင်ငံတော်မှာဘုန်းဝင်စားရတော့မှဖြစ်ပါတယ်အဲ့ဒီတကြောင်တေချင်းနဲ့ထမြောက်ခြင်းဆိုတာကျွန်တော်တို့အတွက်တည်ခြင်းတရားဆိုတာကြောက်စရာမကောင်းတဲ့အကြောင်းကအဲ့ဒီအကြောင်းဖြစ်တယ်။ဘာဖြစ်လို့လဲကျွန်တော်တို့ကိုးကွယ်သောဖခင်ကအဲ့ဒီတည်ခြင်းမှန်ကိုအောင်လို့ပဲဖြစ်ပါတယ်။ဂျာနာသူရောက်ချင်းစီတိုင်းထိုတည်ခြင်းမှန်ကိုအောင်ပြီးတော့ဒုတိယအချိန်ကြွလာတဲ့အချိန်မှာပထမအချိန်ထမြောက်ခြင်းထဲမှာပါဝင်နိုင်ဖို့အရောက်ချင်းစီတိုင်းဖခင်ကောင်းချီးပေးပါစေ။အာမင်။အာမင်။